ပြောတာနဲ့ဖတ်ထားတာနဲ့ခန္ဓာနဲ့ရှိတာနဲ့တသားတည်းဖြစ်အောင်ရှုပြီးတော့သိမှပညာသိမှန်ပါဗျာ။အဲဒီယောဂီများကနာပြီးတော့သိရင်ပြီးပြီထင်တာ။သောတာပန်နဲ့တချို့ကပြောင်းသေးတယ်။သောတာဆိုတာနာပန်ဆိုတာပန်စင်ပြီးတော့နားထောင်နေတာ။အော်သောတာပန်ဆိုတာနားထောင်နေတဲ့ပြီးဆိုပဲ။အဲဒီလိုရတဲ့လာသေးတာ။မှန်ပါဗျာ။ဒီတော့နားထောင်ယူနေပြီးတဲ့သောတာပန်မျိုးတော့ဘုန်းကြီးတို့ပရိသတ်မဖြစ်ကြနဲ့နော်။နားထောင်ယူနေပြီးတော့တဲ့သောတာပန်ဆိုရင်ဘာလဲအဲ့ဒါသင်ညာနဲ့ပြီးတဲ့သောတာပန်ဖြစ်။မှန်ပါဗျာ။ဘာနဲ့ပြီးတဲ့သောတာပန်။သင်ညာနဲ့ပြီးတဲ့သောတာပန်။နားထောင်ယူနေမပြီးဘူးမျက်လဲစရာလှဲ့ပြနေတာကိုအမှန်နဲ့ပြီးရှင်လို့စီဝိုင်းနဲ့ဝင်ပြီးတော့ဒူးတောက်ကလေးထိုင်လိုက်သလို။ခန္ဓာကိုယ်ရဲ့အောက်ပိုင်းဒွါရကိုပိတ်ပြီးတော့ပုံဆိုးတယ်လေးထိုင်ပြီးတော့ကြည့်လိုက်သလို။ဟိုကြီးဘန်းနဲ့ပုပ်ကိုကဲ့သို့နွားချောင်းသားကဲ့သို့ရှိသည်မြအပေါက်ဒီငါးပေါက်ပိတ်ပြီးတော့တပေါက်နဲ့ပွင့်ပြီးတော့ကြည့်သလို။ကာယမှာရှိနေတာဘုန်းကြီးတို့ပရိသတ်များငါးခုကိုပိတ်တာတစ်ခုတည်းကစောင့်ကြည့်။ကြည်ပါများတော့တဘာဝကိုဆိုက်လာပြီဆိုတဲ့အချိန်ကြရင်ဒါပညာသီး။ဟုတ်လား။အဲဒီလိုသိအောင်ကြည့်ရမှာတို့ယောဂီများအလုံးမှတ်ပြီးတော့သိတာလောက်နဲ့ကျင့်တတ်မနေနဲ့။ကဲ။ဒီတော့ဗမုဒ္ဓိသစ္စာပညာဆိုတဲ့ဥစ္စာဟာဘုရားတို့ယောဂီများပေါင်းစုတဲ့အပေါ်မှာဖြစ်တယ်။လဲဆိုတာပစ္စည်းတွေဆက်လင်းမျိုးတော့ပေါင်းတော့လဲဖြစ်တယ်။ပေါင်းထားတဲ့ဥစ္စာကိုအစိမ့်စိမ့်မခေါ်တော့ပါနဲ့လဲလို့တစ်လုံးနဲ့ခေါ်ခေါ်လိုက်တယ်မော်တော်ကားလို့တစ်ခုနဲ့ခေါ်လိုက်တယ်ခေါ်လဲပြီးရောအဲဒီလေးကြီးကလှတယ်မလှဘူးကြီးကောင်းတယ်မကောင်းဘူးခိုင်းတယ်မခိုင်းဘူးငါလဲသူ့လဲဒီလိုတွေဖြစ်ကုန်မှာမဟုတ်လား။မှန်ပါဗျာ။အဲ့ဒါတွေကမျက်လဲလို့လဲမျက်လဲစရာတွေဝင်လာတာဟုတ်လား။မှန်ပါဗျာ။ရဲ့လေအတက်ပညာဆွဲဖြစ်မယ်ဆိုတဲ့လူတရားကတော့အနည်းအဆကြည့်ပြီးတော့ဒီဥစ္စာကဘေးဒီဥစ္စာကဝင်ရိုးဒီဥစ္စာကကဲ့အိမ်ဒီဥစ္စာကလဲနံဒီဥစ္စာကလက်စည်းကိုဒီဥစ္စာကဇင်တုံးဒီဥစ္စာကတပူဒီဥစ္စာကကျိုးအသေးစိတ်ခွဲလိုက်တဲ့အခါကျတော့ဩသူကတော့လဲဆိုတဲ့အမတ်ပညာပြောက်ပြီးတော့တခုစီတခုစီအသေးစိတ်အမှားမှာသူမြင်မသွားဘူးလားမြင်ပါပါဘုရားဒါလောက်နဲ့အားမရသေးတော့သူကအကုန်လုံးတခါစီဆွဲဖြတ်ပလိုက်တော့လဲဆိုတဲ့ပုံမှန်မှန်တယ်ကြီးပြောက်မသွားဘူးလားဟုတ်ပါပါဘုရားအေးအနိကအဲ့လိုကြီးသဘာဝဆက်ရမယ်နော်ဟုတ်ပါပါဒီတော့ခန္ဓာကြီးမှာလည်းပဲလဲကြီးတို့ကဲ့သို့ဖြိုဖြက်ကြီးသလိုရုပ်တစ်ခုဝေဒနာတစ်ခုသင်္ညာတစ်ခုသင်္ခါရတစ်ခုဝိညာဉ်တစ်ခုဒီလို၅ခုတော့ပုံပြီးတော့ကြီးလိုက်ပြီလဲဆိုတော့သတ္တဝါဆိုတဲ့သဏ္ဍာန်ပြောက်ရမယ်မဟုတ်လားဟုတ်ပါပါသတ္တဝါဆိုတဲ့သဏ္ဍာန်သတ္တသင်္ညာအတ္တသင်္ညာပြောက်သွားတာနဲ့တစ်ပြိုင်နဲ့တည်းဒီယောဂီဒီပဲရောက်သွားတော့ဆိုလို့ရှိရင်သဘာဝလက္ခဏာရောက်သွားသာမင်းအဲဟုတ်ပြီသဘာဝလက္ခဏာရောက်ပြီပဲရောက်သဘာဝတရားဒီရဲ့လက္ခဏာကအသီးသီးရောက်ပြီသွားလေတော့ကြောင့်ရုပ်ဆိုတာဝေဒနာဆိုတာသင်္ခါရဆိုတာသင်္ခါရဆိုတာဝိညာဉ်ဆိုတာတကယ်အမှန်ရှိတဲ့တရားတွေပဲသတ္တဝါဆိုတာကမရှိတဲ့တရားတွေပဲလို့သဘောကျလိုက်တဲ့တော့ကြောင့်ဒီပုဂ္ဂိုလ်ဒီအရှိပရမတ်ကိုမြင်တော့ကြောင့်ပရမတ္တသစ္စာကိုမြင်တာအာမင်ပါအာမင်ပါမရှိတဲ့သမုဒိသစ္စာကိုခဲအရှိဖြစ်တဲ့ပရမတ္တသစ္စာရောက်တသိတဲ့ဒီဟုတ်လားအာမင်ပါသမုဒိသစ္စာတော့ကြော်မှဖြစ်မှာနော်သမုဒိသစ္စာမကြော်ရင်ငါလဲဆိုတာကနေလွတ်မှာမဟုတ်ဘူးဘုရားကလူခတ်ပေါ်ပေါ်တယောက်ကာမယုမှာရက်လူလည်းတယောက်ကလည်းအဲ့ဒီကာမယုလမ်းလျှောက်လာကံကြီးတစ်ခုနဲ့ဘဲတွေကတကားတဲ့ရေကူးနေကြဘဲတွေကရေကူးနေတော့ဗာဘဲတွေလည်းဆိုတော့တော်ဘဲတွေတော်ဘဲတွေရေကူးနေတော့လူခတ်ဘောဘောကဘဲလေးတွေကြည့်ကောင်းကောင်းနဲ့ထိုင်ကြည့်နေ။ဟောလူတယောက်ကလူလေတယောက်ကလာသူကလည်းဘေးကနေထိုင်ကြည့်။ထိုင်ကြည့်တော့လူခတ်ဘောဘောလူကဘဲနဲ့ပြေးတော့ဆိုတော့လူလေကိုလက်မေးတာ။အဲ့ဒီကံလေးကဘဲတွေဘသူဘဲတွေတော့ဆိုတော့ငါဘဲတွေကွာတဲ့။လူလေကငါဘဲတွေတဲ့။အာတကယ်ဘဲဦးကြီးဗျာကြည့်လို့လေကောင်းလှလဲလှဥတွေကလည်းတဲဥမှာအဲ့ဒီဘဲဦးကြီးကျုပ်ရောက်မှာ။အာရောက်တာပေါ့ကွာရော့အဲ့အဲ့ဒီရေကပဲဒီအခုမေ့ရောက်လာမယ်ပြေးဆိုပြီးတော့အဲ့ဒါပိုက်ဆံတွေယူသွားပြီးတော့ရောက်တာပြည့်ခဲ့။အာလူဘောကာမယုဂါတွေဘဲကြောင်။ဘဲတွေကတော့ဘဲတွေဟဲ့လား။ဘဲကြောင်ရင်ကြောင်ရင်လည်းညနေလေးလေးစောက်ရဘဲတွေကသူ့ဆိုအကုန်လုံးထားပြားတော့ဟော။လူလေကသူ့ကိုလိမ့်ပြီးတော့ရောက်ပြည့်ခဲ့တာတကယ်သူ့ဘဲတွေသူကကြောင်နေတာ။တနေ့လုံးဘဲကြောင်တဲ့နေပူကြီးညနေလေးစောက်ရဘဲတွေကအကုန်ထပြန်သွားတော့ကောင်းရင်ပြန်သွားတဲ့ဘဲဦးကြီးမော့ကြည့်ပြီးတော့အောက်ကနေလိုက်လိုက်တာငါပဲဆိုလိုက်လိုက်တာဟိုလိုပဲဒါဗျာဘဲတွေကတကားတဲ့ပြည်သူကနောက်လာလိုက်ငါပဲဆိုអော်လိုက်တာလေတည်ပြည်ပြည်နဲ့ဘဲတွေကဝေးဝေးသွားအဲ့ဒီငါပဲဆိုអော်ပြီးတော့လိုက်တဲ့လူပေါ့မောပြီးတော့ចាញ់ခဲ့ရှာបိုက်ကလည်းဆုံးရောဘဲကိုရလိုက်သေးလားမှန်ပါဗျာ
เออพ่อพี่รอปริตาเนี่ยแหละเสียแหละจ่านี่แหละงาเบ้ตุ๊บิรเจ้ามานี่แหละเนาะครับญาณนี่ซ้อมหิอกุญญาล้วไล่มั้ยหรอล่ะครับญาณนี่ลิตอซ้อมจ๋าล่ะงาเบ้ก็เบ้ได้เจ้านี่จ๋าหรอล่ะทีนี้ก็พ่อพี่นี่ก็เลยซี้ไต่ถ่ายพี่รอหรอล่ะไถ่โมก็ปิสิรีจี้พี่รองาเบ้หรอล่ะโยมก็พ่อพี่นี่อปูจี้นี่ก็เลยยุคก็ဥษาดิเลื่อยลงให้เนี่ยดางาเบ้သိင်တယ်တွေကလည်းစိန်ထုတ်တွေကြည့်ပြီးတော့ငါပဲကြောက်အောင်မလေးလှုပ်နေလိုက်ကြပုံလှုပ်နေလိုက်ကြပုံရွှေတယ်တွေကလည်းရွှေတုံးရွှေခဲတွေကြည့်ပြီးတော့ငါပဲပဲဟောကလိန်ကြည့်ခဲ့တာဗျာမျက်လည်စရာကလိန်ကြည့်ခဲ့တာလူလဲသူကညံ့နေလေးစောင်းတော့မှအကုန်ထပြန်သွားတခါတည်းလဲရတာမောကြံရစ်လိုက်မယ်နော်သဘာဝဆိုင်အောင်ကြည့်ဘုန်းကြီးတို့ပြေးတာဟုတ်လားငါပဲလှုပ်ပြီးတော့ရှင်းကုန်မနေကြနဲ့နော်เออๆกูญาณนี่ซ้อมๆล่ะนี่เนาะญาณนี่ซ้อมล่ะพี่โพธิ์ดิอภวาดิตริฐาจักถ้าเว้ยสุบิ๊ดแล้วลงมานี่เนี่ยวิปัลลาระตบดีหลูแห่เนี่ยแหละเสียเยตบดีหลูแห่ล่ะมันเนี่ยป้ายนี่เตะหุ๊ดเตะทีน่ะกูเอตัมมะมะงาอุษามันเนี่ยป้ายတော့เบ้ดิก็ยีก็เลยกูหลูก้าวนี่ก็เลยปูတော့ยีกันนี่ก็อาสาลิเม็ดกะลิบาลิซ้ายเส้นเนี่ยญาณนี่จ่าတော့อาสาวะหลูยีลิบาลิชู่บีเปียนแล้วเปียนแล้วดีတော့มาเอ้งาတော့ซ้อมบีအဲ့ဒါတော့ငါဘယ်မဟုတ်မှမသိသေးဘူးတင်းလိုက်တော့ရှိသေးတယ်အောက်ကနေပြီးတော့ဩကက်လိုက်ဘူးလောကကြီးကနော်ဘုရားတို့ယောဂီများအဲ့ဒီသဘောလေးမှတ်ထားလိုက်ကြတာညနေဆောင်ရင်ကုံသွားလိမ့်မယ်ငါဘယ်မဟုတ်မှဒီတော့မှသိမှအဲ့ဒါမှမသိလို့ဆက်လိုက်နေရင်တော့ဒီယောဂီရင်ကွဲသေးုံပဲရှိမှာဟုတ်လားအေးသဘာဝလက္ခဏာပါရမတ္ထတရားမြင်အောင်ကြည့်လိုက်ပါပါသဘာဝလက္ခဏာပါရမတ္ထတရားမြင်အောင်ကြည့်လိုက်ပင်ကိုယ်သဘောပါရမတ္ထတရားမြင်အောင်ကြည့်လိုက်အဲ့ဒီအချိန်ကြရင်ငါဘယ်မဟုတ်ကြောင်တော်တော်လေးသိပါပါဗျာဒါနဲ့မှမသိသေးဘူးဆိုရင်တန်ဆင့်တဲ့သံမြင်လက္ခဏာပျက်စီးမှုတွေတန်ကြီးတဲ့ဖြစ်ကြောင်မြင်အောင်ကြည့်လိုက်ဟုတ်လားပါပါဗျာသဘာဝလက္ခဏာလဲပိုင်ပြီးရုပ်သဘောအောက်ပြန်နေဝေဒနာသဘောခံစားတယ်သိညာသဘောမှတ်တယ်သင်္ခါရသဘောပြုပြင်တယ်ဝိညာဉ်သဘောသိတယ်အာပဂရိပင်ကိုယ်သဘောလေးတွေတော့ပိုင်းလာပဂရိပင်ကိုယ်သဘောလေးတွေပိုင်းပြီအဲကံထဲကဘဲတွေဟာအဲ့ဒါတောဘဲတွေပဲဆိုတာတော့တော့သိနေတယ်နော်မှန်ပါဗျာဒါမပြန်သေးဘူးဟုတ်လားမှန်ပါဗျာဒါမပြန်သေးဘူးတောဘဲမှတော့သိသွားပြီအဲ့ဒါတော့ဆိုရင်အဲဖြူကနေထလဲပြန်လဲရောအဲ့ဒီတော့မှငါဘဲမဟုတ်ဘူးဟိုကောင်ငါညာသွားတာဒီတော့မှာကိုလူဘောပြေကြရင်တယ်မဟုတ်လားမှန်ပါဗျာအေးသာမင်ညလက္ခဏာတဆင့်တဲ့တော့အဲ့ဒါခပြန်တာပဲမှန်ပါဗျာသာမင်ညလက္ခဏာတဆင့်တဲ့တော့ဘာဖြစ်မှန်ပါဗျာဒီယုတ်ကလည်းပဲပြည့်စည်သွားဝေဒနာကလည်းပြည့်စည်သွားသင်ညာကတော့ပြည့်စည်သွားသင်္ခါရဝိညာဉ်ပြည့်စည်သွားပြည့်စည်ပြီဆိုတော့ဘယ်ဥကြီးထပြန်လို့ဖြစ်ပြီအဲ့ဒီချိန်ကျမှထိုင်းမငုံနဲ့ပြည့်စည်တာကိုပြည့်စည်တဲ့အနေနဲ့ရှုလိုက်ရင်သိစာတဲ့တခါတည်းမရောက်ဘူးလားမှန်ပါဗျာအရိယာပုဂ္ဂိုလ်များမြင်တဲ့သစ္စာအဲ့ဒီရောက်သွားသမုဒိသစ္စာပါရမတ္ထသစ္စာအရိယသစ္စာဘယ်နှပါလဲသမုဒိသစ္စာဆိုတာကငါပဲငါပဲဆိုပြီးတော့ကြောက်နေကြတာဟုတ်လားပါရမတ္ထသစ္စာဆိုတာကတောပဲ ड़ी လို့သိသွားပြီအရိယသစ္စာဆိုတာကထပြန်သွားလို့ငါမပိုင်တော့ဘူးလို့နားလည်သွားပြီဘယ်နှပါလဲအဲ့ဒီအချိန်ကြမှာဘုန်းကြီးတို့ယောဂီများမျက်မှန်စိမ့်ကျွတ်တာဟုတ်လားလက်ပါသေးချွတ်ရမယ်ဘောလားမှန်ပါဗျာ gain ဒီတော့ဘုန်းကြီးတို့ယောဂီများအနေနဲ့ဘာလိုအပ်တယ်လဲဆိုရင်သဘာဝလက္ခဏာပိုင်ဖို့အရေးကြီးမလိုဘူးလားမှန်ပါဗျာအောက်ပြန်တွေ့ပြဖြစ်တညာ၍စကားပုံတည်ရုပ်ခေါ်ပေ၏ရုပ်တည်သိမ့်ကြုံပြီးတော့သဘာဝလက္ခဏာပိုင်မသိမှန်ပါဗျာခန္ဓာစံစကားနှစ်တွေ့တရားနေမှာဝေဒနာတခန္ဓာမှလောဝေဒနာတွေအကုန်လုံးသိမ့်ကြုံပြီးတော့ကံစားမှုအနေနဲ့သဘာဝလက္ခဏာပိုင်တဲ့သိမှန်ပါဗျာဟုတ်လားမှန်ပါဗျာသိညာကြတာပဲနဲ့တဲ့သောပြင်သိညာခန္ဓာမှာကလိမ္မာတက်ပြီးခေါ်ကြပြီးရှင်မှတ်ပြီးတော့သိနေတဲ့သဘောသိညာလို့နားလည်းပဲသိသင်္ခါရခန္ဓာကြတော့သောဘာကာယဝစီကာယဝစီမနောပြီသိသောတိသုံးလီကမ္မသုံးလီကမ္မသင်္ခါရမူဓမ္မထင်ရှားဓမ္မထင်ရှား50ပြည့်ဤ50ပြည့်ဤกายวสีกายวสีมโนปีติมโนปีติต
Only karma. Only karma. Sankhara mu. Sankhara mu. Dhamma tensha. Dhamma tensha. Nazepya i. Nazepya i. Kaya wasi. Kaya wasi. Manobiri. Manobiri. Only karma. Only karma. Sankhara mu. Sankhara mu. Dhamma tensha. Dhamma tensha. Nazepya i. Nazepya i.သာသာရင်နဲ့နဲ့များသွားတော့တို့ယောဂီများဆိုမခိုင်းတော့ဘာလို့လဲဆိုတော့ဥပောက်သွားမှဆိုတာဟာလားကာယဝစီမနောပြီသည်သုံးလီကံမကာယကံဝစီကံမနောကံကိုယ်နဲ့ပြူတိုင်းပြူတိုင်းစေတနာမပါဘူးလားနှုတ်နဲ့ပြောတိုင်းပြောတိုင်းဘုန်းကြီးတို့ပြောနေတာတို့မိသားကကြည်နေတာစေတနာပါကြဒီလိုအပြောလေးတွေကိုပြောတော့မယ်ဆိုရဲကူကကြိုတင်ကြံစည်နေရတဲ့စေတနာတွေမရှိဘူးလားရှိပါပါဘုရားဒီစေတနာအကြံနဲ့တွဲမနောကံခေါ့ဒီစေတနာအပြောနဲ့တွဲဝစီကံခေါ့ဒီစေတနာလေးကိုအလုံးနဲ့တွဲကာယကံခေါ့ကံတရားဆိုတာတရားကိုကစေတနာပြောနေတာမှန်ပါဗျာဘောင်းကြီးကကြားလာတာမဟုတ်ဘူးမှန်ပါနှလုံးသားလေးကထွက်လာတဲ့စေတနာလေးဟာကံမှန်ပါဗျာဒီစေတနာကအလုံးဖြစ်ရင်ကံဖြစ်သွားဟုတ်လားမှန်ပါဗျာအေးမနောကဝစီကံကာယကံဒီပြောမှုကြံမှုလုံးမှုဆိုတဲ့အလုပ်တွေအပြောတွေအကြံတွေနဲ့တွေ့စေတနာလေးကိုကံလို့ခေါ်စေတနာကဥဆောင်ရင်စေတသိက်တွေနောက်က49ပါးလောက်တပီကြီးပါသွား49ပါးလောက်စေတသိက်တွေအကုန်ခွဲပြီးတော့မပြောတော့ဘူးလို့ပရိသတ်ကြီးစေတနာဥဆောင်တဲ့စေတသိက်တွေဒါသင်္ခါရလို့ခေါ်ပါပါဗျာတတိတို့ဝရိယတို့ပညာတို့သမာဓိတို့မပါဘူးလားပါပါဗျာဘဂါတို့ပါတယ်နော်ပါတယ်ဒါတော့ဝိရိယသတိသမာဓိပညာစေရဏအဲ့ဓာတွေအကုန်လုံးကိုသင်္ခါရခေါ်တာပါပါဗျာသင်္ခါရခန္ဓာတွေသူတို့ဝင်သွားဟိုဒီနေ့ကပြောခဲ့တယ်ငါပြောသူကြီးဟာသူပဲနော်ဒါကိုကာယဝစီမနောပြီသုံးလေးကမ္မသင်္ခါရမူသုံးလေးကမ္မသင်္ခါရမူဓမ္မထင်ရှား50ပြောက်ဤစေတသိက်50နဲ့နှလုံးမှာဝေဒနာကိုဝေဒနာခန္ဓာသင်ညာကိုသင်ညာခန္ဓာအကျံနဲ့စေတသိက်50ကသင်္ခါရခန္ဓာဒါကဓမ္မအန္တီတရားကိုပြောတာဟုတ်ပါဗျာအဲ့ရပြောနမ်းလေအောင်ဆိုတော့စေတနာကောင်းဆောင်တဲ့ကိုမှုနှုတ်မှုစိတ်မှုတွေဟာဒါသင်္ခါရခန္ဓာမှတ်သားပြီးတော့သိနေတာတွေကသင်ညက်ခန္ဓာနော်မြဲလေသိတယ်လို့လက်ပတ်ပြီးသိနေကြတာတွေကဝိညာဉ်နဲ့ခန္ဓာဒီလိုမလားဘူးလားဟုတ်ပါဗျာဒီတော့ရင်သင်္ခါရခန္ဓာဆိုတာမှတ်ပြီးတော့စေတနာကောင်းဆောင်တဲ့စေတသိက်တို့ရဲ့အလုတ်ဒီသင်္ခါရခန္ဓာကိစ္စစေရဏလေးကစိုက်ဆိုင်စူးစူးအာယုန်နဲ့တခါတည်းကပ်ပေးထားတယ်ပူတယ်ဆိုတဲ့သဘောလေးနဲ့သူယောဂီများရဲ့သိဆိုတဲ့စိတ်ကလေးကိုကပ်ပေးထားတယ်စေရဏကပူတယ်ဆိုတဲ့သဘောကိုသိအောင်ကြည့်ပါသိအောင်ကြည့်ပါစေရဏကတွန်းပေးမတတ်ဘူးလားသိဆော်တယ်စိစိစက်စက်ကလေးဖြစ်နေအောင်နှိုးစော်တိုက်တွန်းစေတနာစေတနာကနှုတ်ဆိုပေးလိုက်တော့ဝိညာဉ်ဆိုတဲ့စိတ်ကလေးကဝိညာဉ်နဲ့ခန္ဓာကဒီနေရာမှာပြီးတော့မယ်ပြီးတော့မယ်ဆိုတဲ့အခါကျတော့မျက်လှည့်သီးမျိုးနဲ့ဆိုရင်လှမလာတာကွာကောင်းမကောင်းဒီလိုသွားဟုတ်လားမျက်လှည့်အတ္တပညာကိုဖယ်ပြီးတော့မျက်မှောင်ချုပ်ပြီးတော့ပြီးတဲ့အသီးမျိုးဆိုရင်နော်ရုပ်တရားလို့ပြီးတယ်ဘာတရားရုပ်တရားဟုတ်ပါဘူးအော်ရုပ်တရားလို့ပြီးသွားရုပ်တရားလို့ပြီးလိုက်တော့အဲ့ဒီအသီးရဲ့နောက်နာမှာပညာဆိုတဲ့သင်္ခါရခန္ဓာတစ်ခုဝင်လာတော့ရုပ်ဆိုတာ ਪ ရမတ္ထတရားတတ္တဝါဆိုတာကပညာတရားသင်္ခါရခန္ဓာပညာကဝင်ပြီးတော့ခွဲပေးလိုက်ဘူးလားအာဒီလောက်နဲ့ခွဲရတာအမရလို့တက်ခွဲခြင်းသိတယ်ပညာကပူရာအေးတာဒေသောရုပ်ခွဲတယ်တောင်းတင်းတာကက်ပါတာကိုပတူရုပ်လို့ခွဲတယ်နောက်ပြီးတော့တွန်းကန်လှုပ်ရတာဝါရရုပ်လို့ခွဲတယ်အာပညာကဒီလောက်တောင်ခွဲခြင်းစီစီပေးလိုက်တော့သိဆိုတဲ့အသိဟာပူရှင်းမလာဘူးလားအဲဇီဝိုင်းနဲ့ဝင်ပြီးတော့ပုံစိုးတိုင်းကြည့်လိုက်တာနော်ကဲသမာဓိဆိုတဲ့စေတသိက်သင်္ခါရခန္ဓာတစ်လုံးကဝင်လာတဲ့အဲ့ဒီသိတဲ့ဒီအာယုံပေါ်မှာငြိမ်အောင်ဒီစိတ်ကိုခြီးပေးမလို့တဲ့သမာဓိကဝင်အလုပ်လုပ်လိုက်တယ်ပါပါပါတတိကဒီအသိနဲ့ဒီရုပ်တရားအမြဲတမ်းထင်ရှားနေအောင်ကျွန်တော်ကထိမ့်ပေးမှာပါတတိကဝင်ထိမ့်ပေးလိုက်တော့အမြဲတမ်းထင်ရှားလာတယ်မဟုတ်လားပါပါပါထင်ရှားလာတယ်ထင်ရှားလာအောင်ပြုလုပ်ဆောင်ရွက်တယ်တတိဆိုတဲ့သင်္ခါရခန္ဓာရဲ့ကိစ္စခွဲကြံစိတ်ကြစည်းစည်းဝေဖန်ပေးတဲ့ပညာဆိုတဲ့သင်္ခါရခန္ဓာရဲ့ကိစ္စငြိမ်းလျောက်စိတ်ကိုတုပ်ပေးထားတယ်သမာဓိဆိုတဲ့သင်္ခါရခန္ဓာရဲ့ကိစ္စ
ဒီအသည့်နဲ့ဒီအာယုံတွဲနေအောင်စဉ်းစားပေးတယ်စေရနာဆိုတဲ့သင်္ခါရခန္ဓာရဲ့ကိစ္စဒီလိုမလေးလားမှန်ပါပါဟောစေရနာရဲ့သတိရဲ့သမာဓိရဲ့ပညာရဲ့သင်္ခါရခန္ဓာဘယ်နှလုံးရတက်လာပြီကာယကဒုက္ခဝေဒနာတွေနားလိုက်တာပင်မလိုက်တာမလားဘူးလားဘာလို့ပဲနာနာဟဲ့ဥရင်ပောက်သွားတဲ့အထိသီခံကျင့်သုံးတဲ့စိတ်တလမတည်ကြည့်လို့ငါတို့သီခံမယ်ရဲရင်နဲ့စိတ်ဓာဝရိယဝင်မလာဘူးလားဝင်ပါပါစေရနာရဲ့ဝရိယရဲ့တတိရဲ့သမာဓိရဲ့ပညာရဲ့သင်္ခါရခန္ဓာ၅လုံးမှန်ပါပါတရားအလုတ်လုတဲ့အခါမှာထိုသင်္ခါရခန္ဓာ၅လုံးဘုရားယောဂီများ၆လုံးပြည့်အောင်တဲ့9လုံးပြည့်အောင်တဲ့50ထိအောင်ထည့်ရင်ရတယ်နော်မှန်ပါပါသင်္ခါရခန္ဓာက50ရှိမလားမှန်ပါပါ50ရှိအောင်ရောက်တဲ့လို့ရှိရင်ရပါတယ်ဒါပေမဲ့အကြီးကြီးက၅ခုလောက်မှတ်တိုင်းရင်ဘုရားတို့ပြိဿအတဲ့အတော်အတန်လုံလောက်ပါပြီ။ဟုတ်ပြီနော်။ဒါကြောင့်သိမှုတစ်ခုတစ်ခုထင်ရှားလာရင်နံတရားလို့ခေါ်တဲ့ဒီသင်္ခါရခန္ဓာကိုအဲ့ဒီလို၅မျိုး꿰အောင်ရှု။ဟိုဒီနေ့ကတော့6မျိုးအဲ့ဒီဘုန်းကြီးမနတိကာရပါထည့်ပေး။ဟုတ်လား။သရတရားထည့်ဦးမယ်ဆို9ခုမရဘူးလား။ရတာပဲ။ဒါတွေဟာဘုရားတို့ပြိဿများဘာမှမခက်ဘူးနော်။ဒီတော့ဒီ၅ခုတော့ပိုင်အောင်မှတ်ဆက်ပါသီလနာရဲ့ဝရိယရဲ့တတိရဲ့သမာဓိရဲ့ပညာရဲ့ဘယ်နှလုံးသိမယ်ဆိုရင်အသည့်တစ်ခုတစ်ခုကိုဒီ၅ခုကနေကျေစုပြုပြီးတော့မှသိလာတာပဋ္ဌာန်းပစ္စည်းအနေနဲ့တော့သဟဇာတသတိသံယုတ်တသတိကိုဟောမှာပေါ့နော်သိမှုတစ်ခုပေါ်ရင်စေစောတိုက်တွန်းတဲ့စေရနာနဲ့သိရရဲရင်တဲ့ဝရိယနဲ့သိရထင်ရှားတဲ့သတိနဲ့သိရသီစီဝေဘာနဲ့ပညာနဲ့သိရတည်ငြိမ်တဲ့သမာဓိနဲ့သိရအသည့်ကိုခြံရံလာလိုက်တာတရားအားလုံးမနေလားအဲ့ဒီအချိန်ဘုန်းကြီးတို့ယောဂီများအသည့်ဒီမျက်လှဲ့သိမဟုတ်တော့သာသာကိုဖောက်ထွင်းပြီးတဲ့အသည့်ဖြစ်သွားပြီမဟုတ်လားအေးအဲ့ဒါမှအဖို့တန်နော်ကိန်းတားရောမို့လို့သင်္ခါရခန္ဓာနဲ့ပတ်သက်ရင်အသည့်ထင်ရှားနန္တရ၅ဘာကွဲအောင်ရှုဆိုတာဒီနေရာရတော့ပြန်တာပဲဆိုလိုက်အသိတင်ရှားအသိတင်ရှားနန္တရားသာသာဝေဟောရှုအသိတင်ရှားနန္တရားသာသာဝေဟောရှုအသိတင်ရှားနန္တရားသာသာဝေဟောရှုအေးအသိတင်ရှားနန္တရားငါးပါးဝေအောင်ရှုသိမှုဆိုတာကဝိညာဉ်သိတဲ့ဝိညာဉ်ကိုကျေစုပြုနေတဲ့ဒီနန္တရားဆိုတဲ့သင်္ခါရခန္ဓာကငါးပါးဝိညာဉ်နဲ့ခန္ဓာနဲ့သင်္ခါရခန္ဓာ꿰ပါရမလားမှန်ပါပါဗျာဝိညာဉ်နဲ့ခန္ဓာဆိုတာကသိမှုသဘောသူကယခုလိုသိလိုက်တော့မျက်လက်သိမဟုတ်တော့ဘဲနဲ့သဘာဝအသိဖြစ်သွားတယ်သဘာဝလက္ခဏာပိုင်တဲ့ဒုယောဂီတို့ရဲ့သဏ္ဍာန်မှာခုနကလှည့်ကြည့်ဖြစ်တယ်လို့ဖြစ်လိုက်ပြီပြုတ်သွားပြီမဟုတ်လားမှန်ပါပါဗျာသမုဟကဏပြုတ်ထွက်သွားတယ်အဆိုင်ခဲကြီးမရှိတော့နော်သမုဟကဏပြုတ်သွားတယ်အဆိုင်ခဲမရှိတော့ဘူးလက်ကြီးပြုတ်သူပြုတ်လိုက်တာသင်္ခါရခန္ဓာက၅ခု꿰လာတယ်ဝိညာဉ်နဲ့ခန္ဓာနဲ့တွဲနေတယ်နားလည်သွားတယ်ဒီအသည့်ဒီဘဲမှာအာယုံကျနေတော့ဆိုရင်ယုတ်တရား၃ပါးပေါ်မှာအာယုံကျနေတဲ့ယုတ်တရား၃ပါးလည်း꿰သွားတယ်မဟုတ်လားအေးရှုနေတယ်အာယုံမှရောရှုစိတ်မှရောနှစ်ဘက်စလုံးမှာအဆိုင်ခဲကြီးမပြိုဘူးလားပြိုပါတယ်အဲ့ဒီတော့ကြီးအဖက်လိုက်ဖားလိုက်ကြွားသွားပြီနော်မှန်ပါဗျာနှစ်ဖက်စလုံးသင်္ခါရတရားတွေကြီးပဲလို့တသားတဲ့မြင့်သင်္ခါရဝသင်္ခါရဝိပါဒံတိသင်္ခါရဝဝရိယသတိသမာဓိပညာစေရနာဝိညာဉ်ဆိုတဲ့သင်္ခါရတရားတို့ကပင်လည်းသင်္ခါရပတဝီတေသောဝါယောဆိုတဲ့ယုတ်တရားသင်္ခါရဓမ္မတို့ကိုဝိပါဒံတိကောင်းစွာမသိရှုမှွေနေကြလေကုန်တော့သတိသာဝိဒါဖြင့်ဘသူသိတယ်လေအခုတွေ့ပြီနော်မှန်ပါပါဗျာဝိညာဉ်ကသိတာဘသူသိပါလေဝိညာဉ်ပါဗျာရုပ်လို့သိသလားလှမလှလို့သိသလားရုပ်လို့သိပါဗျာဟောမြဲလေသဘောမဟုတ်တော့ဘူးသဘာဝရောက်ပြီနော်မှန်ပါပါဗျာဒါကြောင့်အာယုံယူပြီးအသိသဘောစိတ်မနှောကိုဝိညာဉ်ဆိုဤလေဒီဆိုတော်ကြီးကဆိုလိုက်သမှာအာယုံယူပြီးအာယုံယူပြီးအသိသဘောအသိသဘောစိတ်မနှောကိုစိတ်မနှောကိုဝိညာဉ်ဆိုဤဝိညာဉ်ဆိုဤအာယုံယူပြီးအာယုံယူပြီးအသိသဘောအသိသဘောစိတ်မနှောကိုစိတ်မနှောကိုဝိညာဉ်ဆိုဤဝိညာဉ်ဆိုဤအာယုံယူပြီးအာယုံယူပြီးအသိသဘောအသိသဘောစိတ်မနှောကိုစိတ်မနှောကို
ဝိညာဉ်ဆိုဤသို့မနောကဝိညာဉ်ဆိုဤဝိညာဉ်နဲ့ခန္ဓာမာယူပမိသဝိညာဉ်နံအဲ့ဒီလိုသဘောကမဆိုင်ရင်ဖြင့်ဘယ်နဲ့သိကြမှာလဲဆိုတော့ဝိညာဉ်နံသိတဲ့ဆိုတဲ့ဒီဝိညာဉ်သည်မာယူပမံမျက်လည်းနဲ့တူပြီးတော့သိတာဒီလိုသဘောကမဆိုင်ရင်မျက်လည်းသည်သိတာမျိုးဖြစ်လိမ့်မယ်ဒါကြောင့်သဘောကလက်ခန္ဓာဆိုင်အောင်ကြီးပရမတ္ထသစ္စာမရောက်ဘူးလားသမုဒိသစ္စာသတ္တဝါရေလို့သိနေတာကမျက်လည်းသည်ယခုလိုသဘာဝလက္ခဏာယုံနဲ့ဝေဒနာသိညာသင်္ခါရဝိညာဉ်ခွဲပြီးတာကသဘာဝစီပရမတ္ထသစ္စာပြီးတာဟုတ်လားခန္ဓာငါးမျိုးလို့ဆုံးသွားအကုန်လုံးတဏှီတဲ့ပြည့်စုံမှုဆိုတာအားလုံးမှမရှိဘူးလားရှိပါပါဘုရားဟုတ်တယ်ဝါအဘာဝဌေနအနိစ္စံဖြစ်ပြီးကုန်ပြောက်အားလုံးအနိစ္စရောက်တာတဏှီတဲ့ဟုတ်ပါပါအနိစ္စရောက်ဖို့တဏှီနဲ့တရားနဲ့တွေ့သွားရင်ဩအနိစ္စရောက်နေတဲ့ဒီယုတ်ဝိရဏသင်ညာသင်္ခါရဝิญဉ်นี่ဟာဒုက္ခစင်စစ်တွေ့ကြီးပဲ။ဒါကြောင့်လဲပြည့်စည်ပြီးတော့နှိမ့်ဆက်နေလို့ဒုက္ခတွေ။တရားနဲ့မရဘူးလား။မရပါဘူး။ပြည့်စည်နေတဲ့ဒုက္ခနှိမ့်ဆက်နေတဲ့ဒီဒုက္ခတွေကိုသုခဖြစ်အောင်ကြိုးစားကြည့်တယ်ကြိုးစားလို့မရဘူး။အဝတ္တဝတ္တနာသဘောဆိုတဲ့အနတ္တာ။မလာဘူးလားမလာပါဘူးအဲဒီလိုလက္ခဏာညံတခါတည်းဝင်လာပြီလဲဆိုရောဒီယောဂီဟာအရိယသစ္စာတည်းဝင်သွားဘာသစ္စာလဲအရိယသစ္စာပါဘုရားသတ္တဝါဆိုတာသမုဒ္ဒိသစ္စာယုတ်ဆက်ကြီးတဲ့ခန္ဓာကိုသိတာပါရမတ္တသစ္စာဒီယုတ်ဆက်ကြီးတဲ့ခန္ဓာအလုံးပြည့်စုံမှုဆင်းရဲမှုကိုယ်အလုံးတိုင်းမဖြစ်မှုကိုတရားနဲ့သိသွားတာအရိယသစ္စာသစ္စာပဲနှပါရဘုရားသစ္စာအစင်းစင်ထိုကဲ့သို့ထိုးတုတ်တက်ပြီးတော့သိရမယ်ယောဂီများရဲ့ဓမ္မသဘောအသိပါဟုတ်လားဒါကြောင့်ဓမ္မေသူဟောဒီယုတ်ဝိရဏသင်္ညာသင်္ခါရဝိညာဉ်ဆိုတဲ့ဓမ္မတို့ရဲ့အပေါ်၌ဓမ္မ ानु ပတိယုတ်ဓမ္မဝိရဏဓမ္မသင်္ညာဓမ္မသင်္ခါရဓမ္မဝိညာဉ်ဓမ္မဆိုတဲ့ဓမ္မတို့ရဲ့ပင်ကိုယ်သဘောဆိုတဲ့ပါရမတ္ထသစ္စာတရားရဲ့အများနဲ့တဏှီနဲ့ဆိုင်နေတဲ့သံမိညာလက္ခဏာခေါ်ဆိုရတဲ့အရိယသစ္စာတွေကိုအဖန်ပန်တတ်တာရှုမှတ်၍နေလေရှိသည်ဟောဒီဖြစ်၏ယုတ်ဓမ္မနဲ့တပတ်တို့ကြပင်ကိုယ်သဘောနဲ့ဟောဒီသံမိညာသဘောလက္ခဏာတွေကိုသိအောင်ပိုင်အောင်ရှုမှတ်နေတာသည်ဓမ္မေတုဓမ္မ ानु ပတိဓမ္မေတုဓမ္မတို့ရဲ့အပေါင်းနဲ့ဓမ္မ ानु ပတိဓမ္မသဘောပမာရှုမှတ်နေတာမို့လို့ဓမ္မ ानु ပသနာတိဓမ္မ ानु ပသနာပဲလို့ဒါရဗံကောင်းစွာမသွေမအပ်ပါ비တော့သတိဒီတော့ဓမ္မ ानु ပသနာပฏิပတ္တံပါဠိတော်နဲ့ပတ်သက်တဲ့ပါဠိတော်၄ပတ်ဘုန်းကြီးတို့အာနာပါနသတိသုတ်တံမှာအနိစ္စ ानु ပါသိအတ္တသိဒ္ဓမိတိသိခတိဝိရာဂ ानु ပါသိအတ္တသိဒ္ဓမိတိသိခတိနိရောဓ ानु ပါသိအတ္တသိဒ္ဓမိတိသိခတိပတ္တိနိဗ္ဗာန ानु ပါသိအတ္တသိဒ္ဓမိတိပတ္တသိဒ္ဓမိတိသိခတိပါဠိတော်၄ပိုက်ဟောအဲ့ဒါဓမ္မ ानु ပါသနာသတိပဋ္ဌာန်ပါဠိတော်အနိစ္စ ानु ပါသိအနိစ္စချက်ကိုတန်လဲလဲရှုလေရှိသည်ဖြစ်ဖြစ်ဝိရာတိနေဤဝိရာဂ ानु ပါသိဝိရာဂသဘောကိုပမ္မတ္တတာရှုမှယူနေလဲရှိသည်ဖြစ်ဖြစ်ဝိရာတိနေဤနိရောဓ ानु ပါသိနိရောဓသဘောကိုပမ္မတ္တတာရှုမှယူနေလဲရှိသည်ဖြစ်ဖြစ်ဝိရာတိနေဤပတ္တိနိဒေက ानु ပါသိပတ္တိနိဒေကသဘောကိုပမ္မတ္တတာရှုမှသည်ဖြစ်ဖြစ်ဝိရာတိနေဤအာသေဒာမိပတ္တသေဒာမိတို့လည်းဝေလောပြည့်စေဣတိလိုသိက္ခတိအတုဟိအနိစ္စ ानु ပါသိဝိရာဂ ानु ပါသိနိရောဓ ानु ပါသိပတ္တိနိပေက ानु ပါသိအနုပသနာနိဗ္ဗာန်နိပေးလိုက်၄ပါးပါဘုရားထာအနုပသနာနိ၄နိသည်ဓမ္မတို့ရဲ့သဘောကိုရှုတာမို့လို့ဓမ္မ ानु ပသနာနိ၄နိပါဘုရားယုံနာဓမ္မတို့ရဲ့သဘောကိုရှုတဲ့ဒီနီးလေးနီးနဲ့ရှုနေကြတာဓမ္မ ानु ပသနာဖြစ်ပြီလို့ဆိုတဲ့မှန်ပါဗျာအနိစ္စရဲ့ဝိရာဂရဲ့နိရောဓရဲ့ပတ္တိနိဗ္ဗာန်ရဲ့ဘယ်နှချက်၄ချက်ပါဗျာ
အနိစ္စဆိုတာဘုန်းကြီးတို့ယောဂီများပြည့်စည်သွားတာမှန်ပါပါဘာသူပြည့်စည်သွားတယ်လဲဆိုရင်ဒီခန္ဓာ၅ပါးပဲဟုတ်လားမှန်ပါပါခန္ဓာ၅ပါးရဲ့ပြည့်စည်သွားတဲ့အနိစ္စသဘောကိုပမ္ပန်ဓာတ်ဆက်ပြီးတော့ယူတက်ရမယ်မဟုတ်လားမှန်ပါပါဘုန်းကြီးတို့သင်ပေးခဲ့တာကတော့ပူတာပူတဲ့ရုပ်အတိုင်းရှုဖို့သင်ပေးခဲ့တယ်မှန်ပါပါယခုတော့မဟုတ်တော့ဘူးတက်သွားပြီအဲ့ဒီပူတဲ့ရုပ်ပြည့်စည်တယ်လို့တက်ပြီးတော့ယူပါအယုဂလေးဟာကုံသွားတဲ့သဘောရှိတယ်ရှုရဝိရာဂကောတက္ကရာဖွင့်မုံကတော့အစ္ဆန္ဒဝိရာဂနဲ့ခယဝိရာဂနှစ်မျိုးဖွင့်ခယဝိရာဂဆိုတာကခဏတိုင်းခဏတိုင်းရှုစိတ်ကလေးတင်လိုက်တာနဲ့ကုံကုံသွားတာကိုခဏခယဝိရာဂရှုစိတ်နဲ့ဒီပူမှုသဘောကတ်လိုက်တာနဲ့ချက်ချင်းကုံသွားပြီဆိုတဲ့သဘောရှုတာခယဝိရာဂအစ္ဆန္ဒဝိရာဂဆိုတာကတကယ်ကိုဒီရုပ်တွေအကုန်လုံးကုန်ပြီးတော့ချုပ်နှိမ့်သွားတာကိုအစ္ဆန္ဒဝိရာဂရုပ်တွေအလုံးကုန်ပြီးတော့ချုပ်နှိမ့်သွားတယ်ဆိုတာကတော့ဘုရားတို့ပြိဿနိဗ္ဗာန်ပဲဗျာမှန်ပါဗျဒီတော့ရှုွက်ွက်ထဲကြတော့နိဗ္ဗာန်ကိုဘုရားလည်းရှုနေတာမှမဟုတ်ပဲဒီသင်္ကတရုပ်ကြီးကိုရှုနေတာမဟုတ်လို့ခယဝိရာဂကိုရှုရမယ်မှန်ပါဗျအနိစ္စပြည့်စည်တဲ့သဘောခယဝိရာဂကုန်သွားတဲ့သဘောနော်သောတကနိရောဓာနုပသိနိရောဓသဘောဩဟာရကပြောင်းပြီးတာနော်သဘောကတမျိုးတည်းရဲ့တတ္တဝါတွေရဲ့ဇယိတ်ဟာအမျိုးမျိုးခရဆိုတဲ့သကလုံးမှာတချို့ကကြိုက်တယ်တချို့ကအနိစ္စဆိုတဲ့သကလုံးမှာကြိုက်တယ်တချို့ကနိရောဓဆိုမှာကြိုက်တယ်ဒီတော့ဘုရားကခရလို့လည်းဟောတာပဲအနိစ္စလို့လည်းဟောတာပဲနိရောဓလို့လည်းဟောတာပဲတန်ကြီးတဲ့အကုန်လုံးပြည့်စည်တာကြီးပဲအနိစ္စဆိုတာလည်းပြည့်စည်သွားခရဆိုတာလည်းကုန်တယ်ဆိုတာပြည့်စည်လို့ကုန်တာပဲမဟုတ်လားအေးနိရောဓချုပ်တယ်ဆိုတာလည်းပြည့်စည်လို့ချုပ်သွားတာမဟုတ်လားနိရောဓနုပါတိချုပ်ပြောက်ပြည့်စည်တဲ့သဘောတည်းကိုပမ္မန္တတရှုမှတ်သည်ဖြစ်၍ချုပ်နည်းကလည်းနှစ်မျိုးခဏနဲ့ခန္ဓာတည်းပြည့်စည်နေလို့ဒီရုပ်တွေချုပ်ထုတ်သွားတာတကယ်ကိုယ်ပဲကိလေသာတွေအကျွမ်းမဲ့ကိုယ်လို့ခန္ဓာ၅ပါးချုပ်သွားတာဘယ်နှမျိုးရှိနှစ်မျိုးသာကအဲ့ဒါကိုအစ္ဆန္ဒနိရောဓနဲ့ခယနိရောဓခန္ဓာတိုင်းခန္ဓာတိုင်းကုန်းကုန်ပြီးတော့ချုပ်နေတဲ့သဘောစီခရနိရောဓတကယ်ကိုအကျွမ်းမဲ့ချုပ်ဆုံးသွားတာဆိုတော့အစ္ဆန္ဒနိရောဓဒါဖြင့်အစ္ဆန္ဒနိရောဓကရှုွက်တဲ့မရှုပါဘူးဒါဖြင့်လို့လေကိုကဒီဟာရှုရင်ရှုရင်နဲ့အဆုံးတိုင်ရောက်သွားတော့အစ္ဆန္ဒနိရောဓအလိုလိုလာတာဟုတ်ပါဗျာကိုကလှမ်းပြီးတော့ဆွဲထည့်မနေနဲ့ဟုတ်လားအစ္ဆန္ဒနိရောဓဆိုတဲ့နိဗ္ဗာန်ကိုအတင်းဆွဲထည့်မနေနဲ့လောလောဆယ်ရှိနေတဲ့ရုပ်ရဲ့ခရနိရောဓကိုမြင်အောင်ကြည့်ခန္ဓာတဲ့ခန္ဓာနဲ့ပြည့်စည်လို့ချုပ်နေတဲ့သဘောခရနိရောဓရောမလားမှန်ပါဗျာသုံးချက်ရပြီနော်အနိစ္စရဲ့ဝိရာဂရဲ့နိရောဓအနိစ္စပြည့်စည်မှုနေဝိရာဂကုန်ခန်းမှုနိရောဓချုပ်ပြောင်းမှုသဘောဟာအလုံးတစ်မျိုးတည်းပါဘူးနောက်ပฏินิเวกานุปัสสิปฏินิเวกသဘောတွေကဘာမှန်တတ်တယ်ရှုမှတ်ယူနေလိမ့်ရှိသည်ဖြစ်ရွယ်ပฏินิเวกဆိုဆွတ်လွတ်တာတေင့ဝသေနကိလေသေသောခန္ဓိသပဇဟတိမင်းကတက်ပြီးခဲ့တဲ့စိတ်ဓာတ်ဥပဒနာရှုွက်ယောဂီများရဲ့စိတ်သည်ဟောဒီယုတ်တရားကြီးရဲ့အပေါ်မှာလည်းအာယုံမရှိတော့ဘူးဝေဒနာပေါ်မှာလည်းအာယုံမရှိတော့ဘူးယုတ်ကိုယူယူယူနဲ့ယုတ်ဒီကလည်းပဲတပြေးတပြေးသိမ်မွေ့ပြီးတော့သွားဝေဒနာတွေကလည်းတပြေးတပြေးသိမ်မွေ့သွားပြီးတော့စိတ်ထဲအင်းနေရာလေးနဲ့ပြိတာလေးတခုတည်းချက်ဟုတ်လားပြီးတယ်ဆိုတော့စိတ်ကလေးတစ်လုံးနဲ့ကြံတဲ့အချိန်မှာအဲ့ဒီစိတ်သည်ဒဇင်ငါဝသိနာဝိပဿနာဉာဏ်အာသံနဲ့အတွဲကြောင့်အခိုက်အတန့်ကလေးခန္ဓာကိုယ်၎င်းကိုယ်၎င်းကိလေသာကိုယ်၎င်းစွန့်ထားတယ်ဒဇင်ငါဝသိနာအခိုက်အတန့်ကလေးရဲ့စွန့်အပြင်ခန္ဓာစခန္ဓာတို့ကိုယ်၎င်းကိလေသေးသာကိလေသာတို့ကိုယ်၎င်းပဇာတိစွန့်ထားတာသည်ပฏินิเวกาအခိုက်အတန့်ဖြင့်ခန္ဓာနဲ့ကိလေသာပေါ်မှာလွတ်နေတာဟာဘုရားတို့ယောဂီများပฏิနိဒကခေါ်။မှန်ပါပါဗျာ။ဒါကအခိုက်အတန့်လွတ်နေတာ။ဒီစိတ်ကလေးခန္ဓာမှလည်းလွတ်ကိလေသာမှလည်းလွတ်တယ်ဆိုတော့သူကဝိမုဒ္ဒစိတ်လို့မဆိုနိုင်ဘူးလား။မှန်ပါဗျာ။အကြီးတိုင်လွတ်ငြိမ်ခြင်းမဟုတ်သေးဘူး။ဒီဝိပဿနာဉာဏ်လေးကုံဆုံးသွားတဲ့အခါကျတော့ကိလေသာနဲ့ခန္ဓာပြန်ပြီးတော့သူပေါ်လာလိမ့်မယ်နော်။မှန်ပါဗျာ။အကြီးတိုင်လွတ်မြောက်ခြင်းဆိုတာကတော့ငါကလည်းအသင်္ကတနိဗ္ဗာန်ကိုပြီးဝင်သွားတဲ့မဆိတ်ကိုပြောတာ။ဒါကြောင့်ပฏินิเวกဆိုတာဟာနှစ်မျိုးနော်မှန်ပါဗျ။ဝိပဿနာဉာဏ်အာဂံနဲ့အတွဲကြောင့်ကိလေသာနဲ့ခန္ဓာကိုစွန့်ထားတယ်စိတ်
အခိုက်အတန့်ဒါညွန့်ထားတာမှန်ပါဗျာအဝိအတ္တကိလေသာကိုရောခန္ဓာကိုရောစွန့်ပြီးတော့နိဗ္ဗာန်ကိုပြေးဝင်သွားတဲ့မက်ဆေ့ဒီလိုနှလုံးရှိမှန်ပါဗျာဝိပဿနာစိတ်ရဲ့မက်ဆေ့ရဲ့ဟုတ်လားဝိပဿနာစိတ်ကအခိုက်အတန့်ကိလေသာနဲ့ခန္ဓာကိုစွန့်တယ်မက်ဆေ့ကတော့တကယ်အပိတိုင်စွန့်တယ်ပဋိနိဒေကဒါကြောင့်ပရိစ္ဆာဂောတိဝောသကောဩသက်ကနိဗ္ဗာန်ကိုတခါတည်းစိုက်ပြီးတော့ဝင်သွားတယ်ဒါမက်ဆေ့ကိုဆိုပါလေရှုွက်တဲ့အနေနဲ့ကြတော့ဘုရားတို့ယောဂီနဲ့အဲ့ဒီမက်ဆေ့ဆိုတဲ့ဥစ္စာကိုရှုစရာမလိုဘူးရှုရင်ရှုနေသူကအလိုလိုဝင်လာတဲ့သဘောသူကကရှုဖို့မဟုတ်တော့ဘူးဒါဖြင့်ပဋိနိဒေကရှုဆိုတာဘာရှုမလဲကိလေသာနဲ့ခန္ဓာကိုစွန့်ထားတဲ့ဒီစိတ်ကလေးကိုရှုတာသူချမ်းမထားလဲဒါနဲ့ဒီခန္ဓာဟာစွန့်ပြရမယ်သဘောပဲလို့ကျင့်အောင်ရှုရမယ်။မှန်ပါဗျာ။ဓမ္မနုပါဒနာပါဠိတော်၄ပါးဝိပဿနာတွေကိုသိသိချာချာရောက်ကြရောမို့လား။မှန်ပါဗျာ။အေးဓမ္မနုပါဒနာတွေကြာကြာနေတာဝင်တော့ဝိပဿနာတွေအသိချာဝင်သွား။ဒါရောဘုရားတို့ယောဂီများအယောင်လေးလာတယ်။အလင်းကလေးတွေ့တယ်။ဖွင့်နေတဲ့ဝါခွန်ဆိုင်ကြီးရဲ့တကူလုံးခြုံထားတယ်။လူတကောင်လုံးကောင်းဝင်ပြန်သွားတယ်။ဘာတွေပဲဖြစ်နေနေအဲ့ဒီလိုဖြစ်လာတဲ့အချိန်မှာသမာဓိအတော်တန်ရပြီဆိုတာတော့ဟန်ကြပြီနော်မှန်ပါဗျာသမာဓိအတော်တန်ရလို့နိဝရဏတွေရှင်းလို့ဒီဩဘာသတွေလာတာအယောင်လေးတွေ့တယ်အလင်းတွေ့တယ်ဝါခွန်ဆိုင်ကြီးတွေလာတယ်ကျယ်ရီလာတွေနဲ့ကတာယာတွေမြင်တယ်အာကြည်နူးရကောက်တဲ့ဥယျာဉ်ကြီးထဲမှာစိတ်ချလဲချရောက်ကြပေါ့အိတ်နေလဲရရောက်ကံဗရမများတွေအပြည့်ထဲရတဲ့တိတ်ခန်းကြီးထဲမှာလှဲ့ပြီးတော့ကြီးဒီဥစ္စာတွေဟာဩဘာသဗါတယ်တော့ဩဘာသအရေးအရာဩဘာသကြောင့်သမာဓိပြတ်တတ်တယ်ဆိုတာမှတ်ထားဩဘာသကြောင့်သမာဓိပြတ်တတ်ပါဘုရားဩဘာသေစီဝညာနေကပီတိယာကဝိကံပတိဘာသာတိယတုခေစီဝယေဟိစိတ်တံပဝေတတိဟုတ်လားသမာဓိဩဘာသေစီဝဩဘာသဆိုတဲ့ဒီအရေးအယောင်တွေကြောင့်လည်းပဲစိတ်တံယောဂီရဲ့စီဟာဝိကံပတိတုံ့လုံနေလိုက်မယ်ဘုရားကမ္မထံရောက်လဲအယောင်နေရောက်လဲဘုရားကမ္မထံရောက်လဲကောက်ပင်ရောက်လဲဘုရားကမ္မထံရောက်လဲကျင့်သိလေးချင်းကနေတာရစီရောက်လဲဒါတုံ့လုံးနေ။မှန်ပါဗျာ။ဩဘာသီစီဟောဩဘာသဆိုတဲ့ဒီအကြီးအယောင်ဒီကြောင့်လဲဝိကံပါတိတုံ့လုံးပါလေ။ဩဘာသီစီဝညာနေစာညာနေစာအလွန်တရာထက်မြက်လာတဲ့ညာတွေကြောင့်လဲပဲဝိကံပါတိတုံ့လုံးပါလေ။ညာတွေကသိတ်ထက်ရုပ်ရှုလိုက်ရုပ်သုံးမျိုးဖြန်းကွင်းတဲ့တခါတည်းကွယ်ဝေဒနာရှုလိုက်ဝေဒနာနှစ်မျိုးပြန်ကနေထင်ရှားသင်္ခါရရှုလိုက်အတိတေဇာနန္တရာ၅ပါးပြန်ကနေညာနဲ့ကွယ်အာဒီလောက်တောင်ရုပ်ရှုရှုဝေဒနာရှုရှုသင်္ခါရရှုရှုဝိညာဉ်ရှုရှုအစိတ်စိတ်ကမှမကွယ်လာအောင်ညာနဲ့မြင်းလာတော့သိထက်မြက်လာတဲ့ညာဒါမဲ့ညာများလားအဲ့ဒီအတွေးလေးဝင်လာတဲ့တေဇင်လေးတဲ့စိတ်ဟာတုံ့လုပ်သွားတာခေါ်တယ်အလွန်သိမ့်မွေးတဲ့ရှုွက်ကိုရောက်သွားဟုတ်လားတုံ့လုပ်သွားတယ်မဲညာမဟုတ်သေးတဲ့ဟောဒီလောကီဝိပဿနာဉာဏ်ရဲ့ထက်မြက်နေတဲ့သဘောကိုမဲ့လို့တင်ပြီးတော့တုံ့လုပ်သွားထိုအချိန်ကိလေသာကိုရှိရလားမရှိပါဘူးခင်ဗျကိလေသာကလည်းမရှိခန္ဓာကလည်းတလောက်တော့စိတ်စိတ်မှမကွက်နိုင်နေနေတော့အာငါတော့ဒါမဲ့ဝင်တာထင်တယ်တုံ့လုပ်သွားအာခေါင်းကြီးတို့ယောဂီများဝိသုဒ္ဓိမဲ့တဲ့ပါတယ်ဆရာတော်ကြီးတပါးသာလက်တတ်တယ်ကမ္မထံလည်းအာထုတ်တယ်နေ့ပေါင်းများစွာစာချကမ္မထံတရားအာထုတ်ရင်အာထုတ်ရင်နဲ့ဒုမတိတိရဲ့တဏ္ဍာမှာအဲ့ဒီနေ့ကပြောခဲ့သလိုပေါ့ကိလေသာတွေဝင်ရောက်ကျင့်စားတာသူတခါမှမတွေ့ဝက်ကလေးလိုဖြစ်ကိလေသာတွေဝင်ရောက်ကျင့်စားတာတခါမှမတွေ့အမြဲတမ်းစိတ်ဟာကြီးပြီးတော့သူကအေးရင်သူထံစာတက်ပြီးတော့ကမ္မထံအာထုတော်တယ်တပည့်တွေကအာသောကင်းကွာယဟန္တာတွေဖြစ်အာသောကင်းကွာယဟန္တာဖြစ်နေတဲ့တပည့်တွေကသာဆရာတော့ယင်ငါတို့ရဲ့ဆရာတော့ယင်ဇာလဲချရဲတရားလဲအာထုတ်တယ်တရားအာထုတ်လို့ဘယ်လောက်ရတယ်လဲဆိုတော့သမာဓိဒီလေကောင်းကောင်းကြီးရတယ်သမာဓိကဘယ်လောက်တောင်ရတယ်လဲဆိုအိဒီဝိဒအပိညာဉ်တိုင်ရောက်တဲ့သမာဓိကိုသူဆရာကြီးရတာအမျိုးမျိုးဖန်ဆင်းနိုင်တဲ့တကူ
မာရဣတိဝိဒအဘိညာရတာမိညာဘုံညာမရသေးဘူးတပိယဟန္တာတပါးကပြီးတော့လာလာပြီတော့ဆရာဆရာစိတ်ထဲကိလေသာများမဥပါဘူးလားဘယ်ဥပါမလဲငါစိတ်ထဲကိလေသာမဥပါတာဘယ်လောက်ကြာပြလဲဘယ်လောက်ကြာပြီဒါဖြင့်အရှင်ဘုရားဒီလိုကိလေသာတွေကိုပယ်ခွာနိုင်တဲ့အာဟုရာတရားကလေးကိုအရှင်ဘုရားအလုံးကင်ထားလို့ပြီးပြီလားကိလေသာဝင်ရောက်ခွင့်မရအောင်ဆိုတဲ့အာဟုရာတရားကလုံးကင်ထားသောကိတရေရှင်ပြအာဟုရာရှိပြီပေါ့ရှိဘလောက်များရှင်ပြစိတ်ကိုနိုင်နေတယ်လေနိုင်နေတယ်မင်းကြီးရင်ငါပြရှင်ပြပြကံဟောဒီမှာစင်ကြီးတကောင်ဖန်ဆင်းပြိုက်ခံမှာနမောင်းကြီးတော်အစွဲကြီးပြူးပြူးနဲ့ခက်လန်းလန်းကနေပြေးလာတဲ့စင်ကြီးတကောင်ဖန်ဆင်းအဲ့ဒီစင်ကြီးကတခြားမပြရဘူးအရှင်ဘုရားစီတဲ့တွေကြီးပြေးလာရနမောင်းကြီးလည်းတောင်းကြရမယ်အစွဲကြီးလည်းပြူးပြီးတော့အာသာကြီးကိုတခါတည်းဟိမ်းကြီးနေအောင်អော်ပြီးတော့ရှင်ဘုရားတန်ထိုးတော်မလို့ပြေးလာတဲ့အသွင်စင်ကြီးဖန်ဆင်းသားမှာဗျာသူ့အသွင်ဖန်ဆင်းနေစင်နော်တခါတဲ့အစွဲကြီးပြုတ်ပြီးတော့နမောင်းကြီးတောင်းပြီးတော့စင်ကြီးထိုးမလို့သူ့စီတအားပြေးလာသူ့ဖန်ဆင်းနေစင်သူ့စီပြေးလဲလာအနားလေးလည်းကရောတခါတဲ့သင်္ဃမပြီးတော့ထပြေးသင်္ဃမပြီးတော့ထပြေးတော့တပည့်ဖြစ်တဲ့ပုဂ္ဂိုလ်ကသင်္ဃနာဆွဲထားတဲ့ရှင်ဘုရားအဲ့ဒါဩဘာသာအရေးဗျာတကယ်စင်မဟုတ်သေးဘူးအရေးကိုရှင်ဘုရားကြောက်နေရသလားကိလေသာကိုယ်ပင်သူကခဲနေတာနော်သူပန်ဆင်းနေခြင်းသူဟာသူပြန်ချောက်အဲ့ဒီတော့မှဒုဗတိကြီးကအေးငါကမ္မထမ်းပြီးပါကွာလို့ဟာဩဘာသာဟာအဲ့ဒီလိုစိတ်ကိုတုံ့လုပ်စေတယ်ဘုန်းကြီးတို့ယောဂီများခုနေကဘုန်းကြီးပြောတဲ့မထေကြီးအိဒီဝိဒအဘိညာယတကယ်ကိုစိတ်ကြိုက်ပန်ဆင်းနိုင်တဲ့တကူရနေတဲ့ကိုတော်ကြီးသူပန်ဆင်းတာသူချောက်တယ်မဟုတ်လားသူစိတ်ကိုနိုင်နေလာကြည့်ရဲ့လို့သူဖန်ဆင်းတဲ့အစဉ်သူ့ဟာသူပြန်ချောက်ရဲ့အိဒိဝိဒအဘိညာမရသေးတဲ့ယောဂီများကအနားမှာပိတ်ဖြူစင်ကြဲနဲ့တောင်ပွင့်နဲ့ဘွားကနေဆိုဘိုးတော်ကြီးတယောက်ရောက်လာရင်မဲ့လို့ဟမ်ဒီရောက်တော့တဲ့လက်ဖွဲ့လေးပေးပါအဲ့လိုဖြစ်သွားရင်မလို့လားဩဘာသီဇီဝညာနေသာပီတိယာသာဝိကံပတိဩဘာသီဇေဝအဲ့ဒီလိုအရင်အယောင်ကြီးကြောင့်လေပဲဝိကံပါတိတုံလှုပ်တတ်တယ်သမာဓိပြေသွားဘုလားကလည်းတမ်းပေါ်ကအရင်အယောင်ကိုရောက်သွားရမလားအဲ့ဒါဘုန်းကြီးတို့ယောဂီများပတိတာဟုတ်လားဓမ္မနုပါဒနာတဲ့ကိုသွင်းလိုက်ဒီအရင်အယောင်ဆိုတဲ့ယုတ်တရားကြီးဟာအနိစ္စနုပါတိလှုပ်ပလိုက်ဟုတ်ဘူးလားဝိသုဒ္ဓိမဲ့ညွန်ကြားတဲ့အတိုင်းဘုန်းကြီးပြောတယ်နော်အေးငါရဲ့အစဉ်ဆိုတော့ဒီလိုပဲပြောရမှာပဲအနိစ္စ ानु ပါတိအဲ့ဒီလိုပေါ်လာတဲ့တောရီတောင်းနေနေရီလာတွေနေသတ္တရာတွေကြေရောက်နေလာရောက်နေဆိုတာတွေဟာအရှိသဘောထင်လာတဲ့ယုတ်တရားတွေအဲ့ဒီယုတ်တရားတွေဟာလည်းပဲအနိစ္စ ानु ပါတိသူတို့လည်းပဲအနိစ္စတရားဝိရာက ानु ပါတိတော်တော်ကြာကုန်သွားမဲ့တရားနိရောဓ ानु ပါတိသူတို့တွေလည်းပဲချုပ်ကျောက်သွားမဲ့တရားပရိနိဗ္ဗာန်က ानु ပါတိအဲ့ဒါတွေကိုတတ်မဲ့ပြီးတော့မနေရဘူးစွန့်လို့ရမဲ့တရားဘယ်နှချက်ရှိပါပါလာတဲ့ဩဘာသဆိုတဲ့အရေးရောင်လေးကိုလည်းဒီ၄ချက်တင်ပြီးတော့ယူပါလာတဲ့ဩဘာသအရေးအရောင်အဲ့ဒီလို၄ချက်တင်ရှုလိုက်တော့အရေးအရောင်ဆိုတဲ့ဩဘာသတွေကုံသွားပြန်ရောကုံသွားရင်မူလကမ္မထံပြန်ကင်ပြီးတော့အိဇာတရုပ်ပြင်းပြင်းဝေဒနာပြင်းပြင်းဒီလိုပဲ၄ချက်တင်ပြီးတော့ယူခဲ့ဟုတ်ပြီနော်အဲ့ဒီချိန်ကျက်သိန်းကလေးဖြင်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 းနဲ့ပီတိတွေလာပြန်ပြီတဲ့ပိဋိယာကဝိရာကဥပေက္ခကောဝိဟရတိသတ္တသမဂံသောဇံငမ်းမှာပိဋိခွာရပိဋိယာကအဲ့ဒီပိဋိကိုလည်းဝိရာကခွာလိုက်ရလေတော့ကြောင်းဥပေက္ခကောဥပေက္ခနဲ့နေနိုင်ရမယ်သတ္တသမဂံသောတတိသမစင်လက်ခံထားရမယ်ကျသိင်းတဲ့တဖြင်းဖြင်းနဲ့သိင်းငယ်နဲ့ညင်းငယ်နဲ့ပိဋိလာရင်လည်းပဲပိဋိနောက်လိုက်ပြီးတော့ယောဂီကသမာဓိပြတ်တတ်ဟုတ်လားဒီကဲတော့တုံလို့ရောက်ကြသမာဓိတွေပြည့်မှဆိုရလေတော့ကြောင့်ပေါ်လာတဲ့ပီတိကိုဝိရာကလှုပ်ပလိုက်ခွာပြေးပီတိကိုပီတိခွာဆိုတော့ဒီဓမ္မနုပါဒနာရှင်ဤလေးနည်းတင်ရှုရမှာပဲအနိစ္စ ानु ပါတိဒီပီတိလည်းပြည့်စည်တာပဲဝိရာက ानु ပါတိပီတိလည်းပဲကုန်သွားမှာပဲနိရောဓ ानु ပါတိဒီပီတိကလည်းချုပ်ပြောက်တာပဲဟုတ်လားပတ္တိနိရောဓ ानु ပါတိဒီပီတိကိုငါစွန့်ပြရမယ်ပီတိကိုတဏှာနဲ့ငါကတ်ထားလို့မဖြစ်ဘူးဘယ်နည်းရှုရပေါ်လာတိုင်းပေါ်လာတိုင်းဒီလေးချက်နဲ့တင်ရှုရင်အကုန်လုံးကြွားမသွားဘူးလားအဲ့ဒီလိုရှုခွဲအမှန်ကိုရအောင်ယူလိုက်
ဝိပါဒနာဉာဏ်နဲ့သိချာစိတ်ဝင်သွားပြီနော်ယုတ်တရားလည်းဒီလေးချက်တင်းရှုဝေဒနာကိုလည်းဒီလေးချက်တင်းရှုသင်္ချာသင်္ခါရဝိညာဉ်ခန္ဓာတွေအကုန်လုံးပေါ်ရပေါ်ရမှာဒီလေးချက်တင်းပြီးတော့သာရှုပလိုက်တော့ဩဘာသအစိုက်ရတဲ့အရေးအယောင်ဒီပီတိတွေပတ္တတိတွေလာရင်လည်းပဲဒီနည်းလေးနည်းနဲ့တင်းပြီးတော့ရှုလိုက်နော်အနိစ္စ ानु ပါတိပြည့်စည်တဲ့ဘောတွေကပမန္တတရှုမရနေလို့ရှိသည်ကြည့်ရဲ့အာသာသေသာမိပတ္တသေသာမိတို့လေဝလေဝပြည့်စရာဣတိသောသိက္ခာတိအတုယမေဝိရာဂ ानु ပါတိဝိရာဂသဘောကုန်ခန်းတဲ့ဘောတွေကပမန္တတရှုမရနေလို့ရှိသည်ကြည့်ရဲ့အာသာသေသာမိပတ္တသေသာမိတို့လေဝလေဝပြည့်စရာဣတိသောသိက္ခာတိအတုပါလေနိရောဓ ानु ပါတိချုပ်ပြောက်ပြည့်စည်နေတဲ့သဘောတွေကိုပမန္တတရှုမှတ်သိပြီ။အာနာသေသာမိပသသေသာမိထွက်လေဝလေဝပြည့်စေဣတိရောသေကတိအထုပါလေ။ပတိနိသေက ानु ပါတိပိပိပဲလာလာပသတိပဲလာလာသုံးလို့ရမယ်ဆိုတဲ့သဘောကိုပိုင်မင်းကြီးရှုလေရှိသည်ဖြစ်၏။အာနာသေသာမိပသသေသာမိထွက်လေဝလေဝပြည့်စေဣတိဤသို့သေကတိအထုပါလေ။ဓမ္မ ानु ပါဒနာနီ၄ချက်မဟုတ်လားမှန်ပါဗျာဒါကိုဇံကမ်းမှာဟောတိုင်းဟောတိုင်းပါဠိတော်မှာပီတိယာစဝိရာကဥပေခကောစဝိဟရတိပတ္တောသံတကနောပါဠိတော်သုံးပါပီတိလာရင်ပီတိခွာပြေပီတိဟုတ်မှန်ပါဗျာဝိရာကဟုတ်လားမှန်ပီတိခွာရမယ်ဆိုသူ့ကိုဝိရာကနုပတိဝိရာကဆိုတဲ့ပါဠိတော်နဲ့တည့်ရက်ကပ်ပြီးတော့ဝိရာကနုပတိဆိုရင်သူကအကောင်းဆုံးရှိခဲ့ပဲပီတိပဲဖြစ်ဖြစ်ပတ္တတိပဲဖြစ်ဖြစ်နှစ်သက်စရာဖြစ်လာတယ်ငြိမ်းချလာတယ်ဝမ်းသာလာတယ်ဆိုရင်ဒီပီတိသောမနာကပတ္တတိတို့ရင်ငြိမ်းအေးတဲ့သဘောကိုဝိရာကသူလည်းပဲကုန်ခန်းပြည့်စည်တဲ့သဘောရှိတယ်လို့တက်တလဲလဲတင်းပြီးတော့ရှုလိုက်ရင်တပြည့်တပြည့်ပီတိကွာသွားပီတိကွာသွားတဲ့တပြည့်နဲ့တည်းဘုန်းကြီးတို့ယောဂိညာရဲ့ပန္နာမှာဒုက္ခဝေဒနာမဝင်လာရင်အဲ့ဒါဥပက္ခဟုတ်လားဒုက္ခဝေဒနာဝင်တော့ဒေါမနကပိဋိပါဒတိဝင်တော့မောမနကအဲ့ဒီလိုဒေါမနကနဲ့သောမနကအစွန်းကိုရောက်နေရင်ဒီလူဟာဥပ္ပိလဝိတာအလွန်ပေါ်လွင်နဲ့လှုပ်ရှားတဲ့သဘောရှိဟုတ်ပြီနော်ဒေါမနကသဘောလေးပဲလှုပ်ရှားတဲ့ပေါ်လွင်တယ်သောမနကသဘောလို့ခေါ်တဲ့ပိဋိနဲ့ရှင်းနိုင်လဲပဲလှုပ်ရှားတဲ့ပေါ်လွင်တယ်အဲ့ဒီအစွန်းနဲ့ပဲမရောက်အောင်သတ္တောသံပဒါနောတတိသံပဒေဒီနှစ်ခုကိုဥသိပြီးတော့သင်္ကာရဓမ္မစိုက်ပြီးတော့ရှုလိုက်အနုပါဒနာဤခုနှစ်ကဗန္နနီပဲလဲဒီလေးနည်းနဲ့စိုက်ပြီးတော့ရှုလိုက်ရင်သောမနကလည်းပဲငြိမ်သွားသောမနကလည်းငြိမ်သွားဟိုဘက်ဒီဘက်အစွန်းမရောက်ရင်ဥပေက္ခလို့ခေါ်တယ်ငြိမ်ပြီးတော့သဘောလေးနဲ့ရှုမှတ်သွားရင်ဘုန်းကြီးယောဂီများအဲ့ဒါတက်သွားတက်ဖက်ပဲအစွန်းကရင်အဲ့ဒါမတက်ဘူးဟုတ်လားဒါကြောင့်ပိဋိယာသာဝိဟာကပီတိကိုလည်းပဲအနုပါဒနာလေးနည်းတင်ပြီးတော့ယူပြီးတော့ခွာလိုက်ရွယ်ခွာပြေဟုတ်လားပါပါပါတတော်ဗမာဇာနောခွာမဲကြရင်သတိနဲ့သမထေညှန့်ရှင်ပြီးတော့အနုပါဒနာအနေနဲ့လေးနည်းနဲ့အနိစ္စနုပါတိဝိရာကနုပါတိနိရောဓနုပါတိပတိနိသေကနုပါတိအနေနဲ့ရှုတာဒီသတိသမစဉ်ခေါ်တယ်အဲ့လိုရှုနေကြမှဆိုင်ဥပက္ခကောသင်္ခါရတရားတို့ရဲ့ချမ်းသာတဲ့သဘောကိုလည်းမျက်နှာလွဲ့နိုင်တဲ့သင်္ခါရတရားတို့ရဲ့ရှင်းရလားကြီးရဲ့ဆိုတဲ့သဘောကိုလည်းမျက်နှာလွဲ့နိုင်နေဆိုတဲ့ဥပကေသောဥပကနဲ့ရှင်သည်ဖြစ်ဖြစ်ဝေရတိနေလိမ့်ရှိဝါဝိဟရတ္ထသောသမသွေကျင့်ကြံကြိုးကုန်နေနိုင်အောင်အတုတော်မူရသောရာသတိသေနပိန္ဒုပမရူပဝေဒနာပုဂ္ဂုလုပမမာရိစီကုပမသညာသင်္ခါရသတ္တလုပမမာယုပမင်းသာဝိညာဏံဒေဝိတာဒိသပန္ဓုနာဒေနပိန္ဒုပမသုတ်တာရဲ့ဤကုံးမှာ၅ဂါထာရှိတယ်။ဒါနဲ့၄ဂါထာနေခင်ပိုင်းကြမှာခုတဂါထာယော့ပြီးတော့ဘုရားတို့ယောဂီများတရားဤကုံးဟောရ။ဒေနပိန္ဒုပမရူပဝေဒနာပုဂ္ဂုလုပမမာရိစီကုပမသညာသင်္ခါရကတလုပမမာယုပမင်းသာဝိညာဏံဒေဝိတာဒိသပန္ဓုနာဒေဂဝေပရိသတ်လေးပါးจิตတာเจตနီတော့ယူပံယုတ်28ပါးရာစုအပေါင်းဆိုတဲ့ယူပက္ခနာတရားကြီးသည်ဒေနပိဓုပမံရေမြုပ်ဆိုင်ကြီးနဲ့တူတဲ့ဥပမာရှိ၏တင်ညာမှတ်သားပြီးတော့သိတယ်ဆိုတဲ့တင်ညာခန္ဓာတရားသည်မာရိစီကိုပမာတံလျက်နဲ့တူတဲ့ဥပမာရှိ၏သင်္ခါရဝေဒနာပုဂ္ဂိုလ်ပမာဝေဒနာခံစားတတ်တဲ့စံစားတတ်တဲ့ဝေဒနာခန္ဓာတရားသည်
ပုဂ္ဂိုလ်ဥပမာရေဘူးပေါင်းနေတူတဲ့ဥပမာရှိ၏တင်ညာမာသတိရဆိုတာတင်ညာကန္တာပြီးမရစီကူပမာတန်လျက်နေတူတဲ့ဥပမာရှိ၏သင်္ခါရဝေဒနာတင်ညာမှာကျွန်းကြတဲ့စေရဏံကောင်းဆောင်တဲ့ကာယကံဝစီကံမနောကံမှာဖြစ်ပေါ်လာတဲ့စေတသိက်50ဆိုတာသင်္ခါရခန္ဓာတရားတို့သည်ကရလူပမငှပြိုးတုံးနေတူတဲ့ဥပမာရှိဝိညာဏံသိတတ်တဲ့ဆိုတဲ့ဝိညာဉ်သည်မာယုပမံမြက်လဲနေတူတဲ့ဥပမာရှိဣတိရောအာဓိသဗန္ဓုနာနေမျိုးနွယ်ဖြစ်တတ်မှုတဲ့ငါတို့ရဲ့ဘုရားရှင်သည်ဒေဝီတကရုဏာရှိတမေတ္တာအပြင်ဟောကြားတော်မူခဲ့ပါပေတော်သတည်းဆန္ဒကြီးမြတ်အတော်မြတ်ရှမ်းစုရဓမ္မရိပ်ပါတရားကျင့်သုံးတဲ့အခါနာမှာဟောကြားအပ်တဲ့တတိပဒံအလုပ်ပိတရားနဲ့ဆက်စပ်၍ဟောကြားအပ်သောပေနပိန္ဒူပမာသုတ်တံတရားတော်ရဲ့မိကုံးချုပ်အပိုင်ခန္ဓာ၅ပါးကိုဥပမာ၅မျိုးနဲ့တင်ပြီးတော့ဟောတဲ့ပါဠိတော်ကိုဘုန်းကြီးတို့ကအာနာပါနပတိသုတ်တံနဲ့ဆက်ပြီးတော့ဝိပဿနာအလုပ်ပိနဲ့တွဲပြီးတော့ဟောပါအလိုက်တော်သုတ်တံတစ်ခုလုံးပြီးခဲ့တာခေနပိန္ဒူပမာရူပံဝေဒနာပုဂ္ဂုလပမာမရိစီကုပမာပညာသင်္ခါရကတလူပမာမာယုပမိသဝိညာဏံဒေတိတာဒိသပန္ဓုနာပါဠိတော်သုမီယဇဂပြီတစ်ခုလုံးဒီဂါထာတစ်ပုဒ်နဲ့အကုန်လုံးချုပ်ပြေနပိန္ဒူပမာရူပံဝေဒနာပုဂ္ဂုလပမာမရိစီကုပမာပညာသင်္ခါရကတလူပမာမာယုပမိသဝိညာဏံဒေတိတာဒိသပန္ဓုနာရူပံယုတ်28ခုလို့ခေါ်ဆိုရတဲ့ယူပခန္ဓာပြီးေနပိန္ဒူပမံရှင်မြုပ်ဆိုင်နှင့်ဒုသောဥပမာရှိ၏ယုံ28ခုယူပက်ခန္ဓာရေမြုပ်ဆိုင်နဲ့ပမာတူတယ်မှန်ပါဗျာရေမြုပ်ဆိုင်ကြီးမြေထဲမျောလာတာကြည်လိုက်ဒီဒီကလေးကနေတပြည့်တပြည့်ကြီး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 လာပြီးတော့အိမ်လုံးပမာဏတောင်လုံးပမာဏအဝေးကလက်ကြည့်လိုက်ဖြူဖြူဖိုးဖိုးနဲ့ရစရာယူစရာရှိလိမ့်မယ်လို့ထင်ရပေမဲ့အနည်းအစားချင်းကပြီးတော့ကြည့်လိုက်လို့ရှိရင်လက်နဲ့ခြင်လိုက်တိုင်းခြင်လိုက်တိုင်းစီးစီးညံ့ညံ့ကြည်သွားတဲ့သဘောရှိတယ်။အတင်းကိုထိုးပေါက်မှွေနောက်ကြည့်လိုက်မယ်ဆိုလို့ရှိရင်ဂျီမွေအစားရှိတဲ့မွေလက်တော်တွေပုံမှန်တရိစ္ဆာန်တွေအနည်းအကြီးတွေညောင်းများစွာခူအောင်ရာဖြစ်တယ်။ဘုန်းကြီးတို့အမျိုးကောင်းသားတွေမျိုးကောင်းသမီးတွေရရှိထားတဲ့ဤဒီရုပ်အစုအပုံကြီးဟာလည်းပဲဝေကြီးလေးကောင်ဆိုတဲ့တ attva များရဲ့ခူအောင်ရာပုံမျိုး80လို့ခေါ်ဆိုရတဲ့တ attva တို့ရဲ့ခူအောင်ရာမဆင်ကျင်ကြီးကျင်ကပုဒ်ဒီတလိတ်ဆိုတဲ့အညစ်အကြည့်တို့ရဲ့ခူအောင်ရာပဲရေမြုပ်ဆိုင်ကြီးနဲ့ပမာတူကြောင်းမှန်းပြီးတော့ကြီးထားပြီးတော့တော်ရေမြုပ်ဆိုင်ကြီးမြေထဲကနေတပြည့်ပြည့်နဲ့မျောမျောပြီးတော့သွားလိုက်တာမင်းလဲတဲ့ရောက်တော့ပင်လေရေလိုင်းကြီးတစ်ချက်လောက်ဝုံငနဲ့ရိုက်လိုက်တယ်ဆိုရင်ထိုရှင်မျိုးဆိုင်ကြီးဟာစီးစီညံ့ညံ့ကြီးမွားပြီးတော့သွားတယ်ဒီအတိုင်းပဲဟောဒီရုပ်အစုအပုံကြီးကိုလည်းညံဆိုတဲ့ရေလိုင်းတစ်ချက်လောက်တင်ကြည့်စမ်းပါနင်းချေခြင်းကိုမခံနိုင်ဘူးရေမျိုးဆိုင်နင်းချေကြည့်တော့လားဟာဒီရုပ်တရားညံနဲ့နင်းချေအကုန်ကြည့်တယ်မှန်ပါဗျာအဲ့ဒီလိုတူကြီးတဲ့သဘောလေးမှတ်သားထားပြီးတော့ဒေနပိန္ဒူပမာရူပံယုတ်တရားရေမြုပ်ဆိုင်တဲ့တူเจ้าကိုဟောခဲ့တဲ့ပါဠိတော်တွေတစ်ခုလုံးအတူချုပ်ပြီးတော့ဘုန်းကြီးလင်္ကာလေးရေးတာအဲ့ဒါလေးဘုန်းကြီးတို့ဘိကမှတ်မိအောင်ဆိုရမယ်ရေမြုပ်ပမာရေမြုပ်ပမာနိမ့်မဲ့စွာနိမ့်မဲ့စွာယူပဲ့ခန္ဓာမှာယူပဲ့ခန္ဓာမှာရေမြုပ်ပမာရေမြုပ်ပမာနိမ့်မဲ့စွာနိမ့်မဲ့စွာယူပဲ့ခန္ဓာမှာယူပဲ့ခန္ဓာမှာရေမြုပ်ပမာရေမြုပ်ပမာနိမ့်မဲ့စွာနိမ့်မဲ့စွာယူပဲ့ခန္ဓာမှာယူပဲ့ခန္ဓာမှာဆိုလိုက်ရေမြုပ်ပမာနိမ့်မဲ့စွာယူပဲ့ခန္ဓာမှာရေမြုပ်ပမာနိမ့်မဲ့စွာယူပဲ့ခန္ဓာမှာ
ုတ္တရာဘက်ကဝေဒနာပုပ္ပုလူပမဝေဒနာခံစားတတ်တယ်ဆိုတဲ့ဝေဒနာစေတသိက်ဒီပုပ္ပုလူပမရေပူပေါင်းနဲ့ရေပွက်နဲ့တူတဲ့ဥပမာရှိ၏အဲဒီဆိုဘုရားကြီးရဲ့လင်္ကာတော့မနေ့ကပြီးပြီလို့ဘုန်းကြီးတို့ပရိသတ်ရပြီ။ဟောပြန်ထွေပြဖြစ်တညာ၏စကားပုံတွေရုပ်ခေါ်ပေ၏။ခံစားစံစားစကားနဲ့ထွေတရားနေမှာဝေဒနာတခန္ဓာမှတ်လို့။ယခုပါဠိတော်ကဒေနာပင်သူပမရူပဝေဒနာပုပ္ပုလူပမဝေဒနာခံစားတတ်တယ်ဆိုတဲ့ဝေဒနာစေတသိက်ဒီပုပ္ပုလူပမရေပူပေါင်းနဲ့တည်ပြီးတော့တူတယ်။ရေပူပေါင်းကလေးတစ်ခုအားကြောင့်ဖြစ်လာတယ်ကောင်းငင်ကရည်သည်ရေပေါက်တွေကြားတယ်အောက်ကရည်မျက်နှာပြင်ရှိတယ်ရည်သည်ရေပေါက်နဲ့ရည်နဲ့ရည်မျက်နှာပြင်ပြီးပြီးတော့တိုက်ကြတယ်ကြားလာတဲ့ရည်ပေါက်ကလေးတွေထဲမှာလေးအဟုန်ပါလာတယ်ဒီအကြောင်းပေါ်မှာဆုံးပြီတဲ့အတွက်ကြောင့်ပူပေါင်းကလေးပေါ်လာတော့ပူပေါင်းကလေးကိုအပေါ်ကရည်အညစ်အကြေးလေးကလွှမ်းထားလိုက်တော့ရည်ပူပေါင်းလေးဟာရည်မျက်နှာပြင်ပြီးနေဒီအတိုင်းပဲတဲ့အဲဒီတော့ယောဂီများရဲ့သဏ္ဍာန်မှာလည်းပဲဝေဒနာတလုံးတလုံးပေါ်တယ်ဆိုတာ။ဘောင်းငယ်ကကြားလိုက်တဲ့ရေပောက်ကလေးနဲ့ပမာတူတဲ့ဘုဒ္ဓဘာအာယုံ၊ဘာတဝီ၊သေသောဝါယောဆိုတဲ့ဘုဒ္ဓဘာအာယုံ၃ခု။ရေမျက်နှာပြင်နဲ့တူတဲ့ကာယပါဒါဒကုအကြည်ယုတ်တစ်ခု။သောကာယပါဒါဒနဲ့ကုအကြည်၊ကာယပါဒါဒကုအကြည်ယုတ်နဲ့ဘုဒ္ဓဘာအာယုံတို့ကိုပေါင်းစုံပေးတယ်ဆိုတဲ့ဖတ်တာ။လေအဟုန်တစ်ခု။အဲ့လိုအကြောင်းတော့မှစုံမိပြီလဲဆိုရဝေဒနာဆိုတဲ့ရေပူပေါင်းလေးပေါ်လာ။အဲကိလေသာအညစ်အကြေးလေးကအပေါ်မှာကပ်နေတယ်ဒုက္ခဝေဒနာမှာဒေါသကိလေသာဒုက္ခဝေဒနာမှာလောဘကိလေသာအညစ်အကြေးလေးကပ်ပြီးတော့နေတယ်။ရေမျက်နှာပြင်ရေပူပေါင်းလေးတွေတင်းနေတော့ကြိလိုက်တာခါဝေဝေးကကြည့်တော့တဲကောင်းတယ်အနားကပ်ကြည့်တဲ့အခါကျတော့ပါးပါးလေးရဲလို့သိသွား။လက်ကလေးနဲ့ထိကြည့်လိုက်တဲ့အခါကျတော့ဖောင်းကနဲ့ကွဲသွားတယ်။သာဝပသေးရာအဝိကရှုတာဥပနိစ္စာရေးရာအနိကပ်ပြီးတော့ဝေဒနာမှန်းသိအောင်ရှုတာယောနိသောဥပပရိကရာပြည့်စည်တဲ့သဘောတိုင်အောင်ဉာဏ်မှရောက်အောင်ရှုတာဒီလိုအစီအစဉ်တိုင်းရှုလိုက်တဲ့အခါကျတော့ဝေဒနာတိုင်းဝေဒနာတိုင်းဟာပောက်ကွဲတဲ့သဘောဘုန်းကြီးတို့ယောဂီများမတွေ့ရဘူးလားမတွေ့ရပါဘူးအေးဒါကြောင့်ခံစားစံစားဇာကနတုတရားနေမှာဝေဒနာတက်ခန္ဓာမှတ်လို့သောဝေဒနာဆိုတဲ့ခန္ဓာဒီရေပွက်နဲ့ရေပူပေါင်းနဲ့တူတယ်ရေတွေကပွက်ထွက်လာတာပေါ့ကပူပေါင်းလေးပေါ့မှန်ပါပါအဲ့ဒါကိုဘုန်းကြီးတို့ပြိဿဆိုရမယ်ရေပွက်ပမာရေပွက်ပမာဖောက်ပြန်စွာဖောက်ပြန်စွာဝေဒနာဟုမှာဝေဒနာဟုမှာရေပွက်ပမာရေပွက်ပမာဖောက်ပြန်စွာဖောက်ပြန်စွာဝေဒနာဟုမှာဝေဒနာဟုမှာရေပွက်ပမာရေပွက်ပမာဖောက်ပြန်စွာဖောက်ပြန်စွာဝေဒနာဟုမှာဝေဒနာဟုမှာသို့ရေပွက်ပမာဖောက်ပြန်စွာဝေဒနာဟုမှာရေပွက်ပမာဖောက်ပြန်စွာဝေဒနာဟုမှာရေပွက်ပမာဖောက်ပြန်စွာဝေဒနာဟုမှာဟုတ်ပြီသိမြတာနေတဲ့ဘောရှိတော့ကြောင့်ပေါက်ကွဲသွားတဲ့သဘောဒီရေပွက်နဲ့တူတဲ့ဝေဒနာမုဟုတ်တရမဏိယတော့အခိုက်အတန့်ကလေးမြတာနေတဲ့ဘောရရှိတာတဲ့ရေပူပေါင်းလေးမကြခင်ပေါက်တယ်လို့ဒီဝေဒနာလေးကလည်းပေါက်ကွဲသွားတယ်မှန်ပါဗျာဒီသဘောပိုင်အောင်ရှုလိုက်တော့အနိစ္စ ानु ပါတိဝိရာဂ ानु ပါတိနိရောဓ ानु ပါတိပဋိနိဒေက ानु ပါတိဒီအနုပါဒနာ၄ချက်ထဲဝင်သွားရုပ်ဆိုတဲ့ရေမြုပ်ကိုလည်းပင်အနိစ္စ ानु ပါတိစိုက်ရတဲ့၄ချက်ထက်ထက်ဝေဒနာဆိုတဲ့ရေပူပေါင်းလည်းပဲအနိစ္စ ानु ပါတိစိုက်ရတဲ့၄ချက်ထက်ထက်အကုန်လုံးပြည့်စည်တဲ့သဘောကုံတဲ့သဘောချုပ်တဲ့သဘောထဲမှာတဏှီတဲ့တပါးတွေရောက်သွားတယ်ဝင်သွားပါရမတ္တဓမ္မတို့ရဲ့သဘောတဲ့ဒုဓမ္မသဘောကိုရှုတာဟာဓမ္မ ानु ပါဒနာတတိပဋ္ဌာန်เนาะမှန်ပါဗျာမရိစိကုပမသင်ညာသင်္ခါရကတလူပမမရိစိကုပမသင်ညာသင်ညာမသတ္တတေဆိုတဲ့သင်ညာစေတသိက်သည်မရိစိကုပမာသံလျက်နဲ့တူတဲ့ဥပမာရှိ၏သင်ညာစေတသိက်သင်ညာခန္ဓာတန်လျက်ကိုရင်မှတ်တယ်လို့ဒီလိုအမှတ်လွဲတာဝိပလံပနာတော်တဲ့တတ္တဝါတွေကိုဖြာယောင်သွင်းဆောင်တဲ့သဘောရှိတယ်မှန်ပါဗျာအမှတ်လွဲရင်တတ္တဝါတွေကိုဖြာယောင်သွားတယ်သွင်းဆောင်သွားတယ်အနိစ္စကိုအနိစ္စလို့ကြောင်းမြန်မှရင်အဲ့ဒီအနိစ္စနောက်ကိုညှောပြီးတော့လိုက်ပြီအနိစ္စကိုအနိစ္စလို့အထင်ရောက်ခြင်းဆိုတဲ့တင်ညာဝိပန္နတာကသွေးဆောင်သွားတာအနိစ္စဆိုပြီးတော့စွန့်မြဲနေလိုက်တာဒီအယူကျုပ်ဖို့တမလွယ်ပဲဖြစ်နေတတ်တယ်မှန်ပါလား
ဒုက္ခကိုဒုက္ခအနေနဲ့လင်းစားပြန်ရောက်အနတ္တကိုအတ္တအနေနဲ့အတုပကိုဒုပအနေနဲ့ယုံမြင်ဤတ္တဝါတွေကိုပြန်ရောက်သွေးဆောင်သွားတဲ့သဘောဒီဝိပလံပနတောအပညာဒီတ္တဝါများကိုပြန်ရောက်တဲ့သဘောလှက်ပတ်တဲ့သဘောသွေးဆောင်တဲ့သဘောရှိတယ်ဒါကိုမရိစီကုပမသင်ညာဒီသင်ညာအမှတ်လွဲတန်လျက်နဲ့တူကြောင်းပြဒါကြောင့်တန်လဗမမလွဲရာသင်ညာခန္ဓာမာလို့ရေးထားတယ်ခိုက်ဆိုပါတန်လဗမအမှတ်လွဲရာသင်ညာခန္ဓာမာတန်လဗမအမှတ်လွဲရာသင်ညာခန္ဓာမာတန်လဗ္ဗမအမှတ်လွယ်ရာသင်ညက်ခန္ဓာမှာသို့တန်လဗ္ဗမအမှတ်လွယ်ရာသင်ညက်ခန္ဓာမှာတန်လဗ္ဗမအမှတ်လွယ်ရာသင်ညက်ခန္ဓာမှာတန်လဗ္ဗမအမှတ်လွယ်ရာသင်ညက်ခန္ဓာမှာဟုတ်ပြီသမရိစီကုပမသင်ညက်သင်္ခါရကတလူပမသင်္ခါရစေတသိက်50ခေါ်ဆိုရတဲ့သင်္ခါရခန္ဓာတရားတို့သည်ဒါတလူပမငါပြောထုံနေတူတဲ့ဥပမာရှိကြလေကုန်၏ငါပြောထုံဒီတပတ်စီတပတ်စီခွာအနှစ်မပါအကာကြီးသက်သက်တွေ့ရတယ်လို့သင်္ခါရဓမ္မအစုပုံကြီးခွာလိုက်ရင်အလုံးအကာကြီးပဲအနှစ်မရှိဘူးလို့တွေ့ရမယ်မှန်ပါဗျာအသာရကတော့အနှစ်မရှိသောအဖြစ်သင်္ခါရခန္ဓာဟာငါပြောထုံနေတူတယ်မှန်ပါဗျာသာသို့ဆိုရမယ်မပြောတုံပမာအကာကြီးသာသာသင်္ခါရဟုမာမပြောတုံပမာအကာကြီးသာသင်္ခါရဟုမာမပြောတုံပမာအကာကြီးသာသင်္ခါရဟုမာနာကူကြည့်ရင်အနှစ်မပါအကံကြီးသက်သက်တွေးအောင်ကြည့်ရရမယ်နော်မှန်ပါဗျာတောတကမာယုပမိစ္ဆဝိညာဏံဒိဋ္ဌာဒိသဗန္ဓုနာမာယုပမိစ္ဆဝိညာဏံဝိညာဏံသိတတ်တယ်ဆိုတော့ဝိညာဏေခန္ဓာသည်မာယုပမံမျက်လက်စရာနဲ့တူတဲ့ဥပမာရှိ၏ဝိညာဉ်ဆိုတာကမျက်လက်စရာဝိညာဉ်ကမျက်လက်စရာဒီမဟုတ်တာဒီအကုန်လှည့်စားပြသလိုပဲဝိညာဉ်အဝိဇ္ဇာနဲ့တွေ့သိကြပြီဆိုလို့ရှိရင်တတ္တဝါရရဲ့အသိဟာအမှားတွေကြည့်ပြရမှန်ပါဗျာဝိညာဉ်ကလည်းလှည့်စားတယ်ပညာကလည်းလှည့်စားတယ်ဒီလှည့်စားမှုနှစ်ခုဘယ်လိုကွာကလေးဆိုရင်ပညာရဲ့လှည့်စားမှုကအဟုတ်ကိုမဟုတ်မဟုတ်ကိုအဟုတ်ဒီလိုပြောင်းပြန်လှည့်စားဝိညာဉ်ရဲ့လှည့်စားမှုကဘာမှမရှိတာတွေကိုအရှိအနေနဲ့လှည့်စားတယ်။ဒေရာကြီးကဒီလိုလေးရှင်းပြီးတော့ခွဲပြားထား။အရာကြီးတွေဝိညာဉ်ကပညာကအရာချင်းပညာကလှည့်စားပုံနော်မဟုတ်တာတွေကိုအဟုတ်လို့ပြီးတော့လှည့်စားပြတယ်။ဝိညာဉ်လှည့်စားပုံကမရှိတာကိုအရှိလို့ပြီးတော့လှည့်စားပြတယ်။လဲစားပုံအရာချင်းအရာချင်းဒါပဲกว่าတယ်လဲစားတာရှိပါပဲဒါကိုဘုန်းကြီးတို့ပရိသတ်များမျက်လေပမာသို့မျက်လေပမာသိမာယာဝိညာဏဟုမှာမျက်လေပမာသိမာယာဝိညာဏဟုမှာမျက်လေပမာသိမာယာဝိညာဏဟုမှာသို့ဒါတိဒီပမာရူပံဝေဒနာပုဂ္ဂလူပမာမရိစီကုပမာသင်ညာသင်္ခါရကတလူပမာမာယုပမိဇဝိညာဏံဒိဋ္ဌိတာဒိသဗန္ဓုနာယူပံယုတ်တရားကြီးသည်ဖိနဘေဒုပမာရေမြုပ်ဆိုင်နဲ့တူတဲ့ဥပမာရှိ၏
ဝေဒနာခန္ဓာတတ်တယ်ဆိုတဲ့ဝေဒနာဆိုတဲ့သိဒီပုပ္ပလူပမာရေဘူးပေါင်းနေတူတဲ့ဥပမာရှိ၏။တင်ညာမတတ်တယ်ဆိုတဲ့တင်ညာဆိုတဲ့သိဒီမရိစီကုပမာတလျက်နဲ့တူတဲ့ဥပမာရှိ၏။သင်္ခါရစီတဲ့50လို့ခေါ်ဆိုရတဲ့သင်္ခါရခန္ဓာတရားတို့သည်ကာယတလူပမာငပြောထုံနဲ့တူတဲ့ဥပမာရှိ၏။ဝိညာဉ်နဲ့သိတတ်တယ်ဆိုတဲ့ဝိညာဉ်ဒီမာယူပမာမျက်လည်းနဲ့တူတဲ့ဥပမာရှိ၏။ဧဝံဤသို့အာတိသဗန္ဓုနာနေမျိုးနှင့်နေမည်ရဲ့သူဖြစ်တော်မူသောဘုရားရှင်သည်ဒေဝီတံကရုဏာရှိတမိတာအဖြင့်မဟောကြားတော်မူခဲ့ပါသည်တည်း